January last Saturday, Yanni by, do the by, light bar. Alo Mingawa. You need to do the by life and then it. Compassion, compassionate, compassion, so I'll call them bit Havari. Compassion, they bega. Atana Guna, Achena Mita, Sana Yabi Tamud. A compassionate Suraga, Mita Guna, Teachi Mado, Achena Pudo. Generally, Nanganimaro, Kuye, close me does win ya. Na ye Pijabi so, General a look here and ibido. Compassionate leaf deep body. Compassionate ground one ibido. Canado alo. Achena Pudo bono. Mita Guna, Teachi Mado, Bozangani bido. General a nazo napati tumbadi Pijavari. Aragaro. The general Tayado Lubamago, Ubidi Yago, Jatan Haraba. Lotomadia, a queen itema, compassionate leafka, maybe a close family diao, no? Along Yiji, the close family diao, mi bari, bono, me and Mitazu win the diao, na ye pibi suing, compassionate leaf, crown and ibido, quimpy bari. The two are the baby, the two are the baby, a chini yabo. Nangaga Piam is doing it, Tuam is doing a puppy body. Keeping them as the bassy a pea body. Compassionate leap. A compassion ye de bega, Atana Guna, Jena Mita, Sana Yabin Tabu. General Alo Mami Jababa, Tamaraji Donald Trump, the COVID. Set a chain over. Editing a car with Zealand about the Bau. Takabalo, I'll shop you a hot news bar. Tamaraji Donald Trump. Go be positive pity. Editing the two light the antibody bono, the monocloco, Edonga Tuzibo, Edonga, the hour when Queen Jelem body Bau. Have you made editing to go compassionate posane? Togun Pulade. President Kagan, she had you move. Ludiaga do or die one, the that she moved the Yarobu sewing. Kagan Shinga, you cheviro, Togun Pude, so the posane. Anything American and Mashi, the CDC Gandhi video. Compassionate. Anine to go quimpulated to everyone to put in two video at the Shengera, Alum Hamijamama, did the ringo. Generally, don't want to my pure body. Ludajin Sanare, ground and a bit of compassionate goes in Zara. Ludajin Gulu, Genatia, Mitatia, and a bit of compassionate ground goes in Zara. And I let General Biore Tayado Lubama. Since Yava. During the Remian in a bio, now only Facebook Martin 2 years at the Remia Yaro, the Lycoma, Yanning Anna Elizeti, Jomai Sijimiaga, Li Jawani Biro, Yahayani, Libianine, Yakata Kanida Utuari. Ediduele, Lagora, Kidumiaga, Sibishon, Kilwani Jayabi. Lagomio Machida Yakuma, Manetega, Typeway Pintani Bari. During the Remia and Inebo. Building any Gadrimia in a updating in it, didn't the Maya Kaisayaga, good Generosima, update the Kutata Bari. Didn't the Bajugovega to Ocean and Libyan when Arekama, La Ludain Pierre, declaration form, immigration form. Pamalubiano arrive form, Ludain Pierre, General Pierre, Pianing and Valley. Edima Tugo, Megon Kubidari. Edi Megoma, Oceanango Malagi, Bigger Napapo, Napatwing at the Chanango, Lepa, Toya Keba, the last of them, Megongo, to a nose will be Peter Bari.
အဲ့ဒီသူဖြေထားတဲ့ origin နဲ့ arrival form ကိုလည်း Austria immigration ကဒီတစင်ထုတ်ပြန်တာလားသတင်းမီဒီယာများကရပေါ်လာလားမသိပါဘူးအခုသတင်းမီဒီယာတွေမှာအဲ့ဒီကိစ္စတက်နေပါတယ်တခါဒီအားကစားသမားကိုယ်တိုင်လည်းအခုဒီလေ့ကျင့်ကွင်းမှာဒီသူအားကစားကိုလေ့ကျင့်နေပါပြီဒါတွေအားလုံးလည်းသူတို့ဒီသတင်းမီဒီယာတွေက drone ကားတွေရိုက်ထားတဲ့ဓာတ်ပုံတွေကသတင်းတွေထုတ်ပြန်နေတာအဲ့တော့ဦးတရားသူကြီးကသူ့ကိုဆုံးဖြတ်လိုက်တာကဒီ immigration အရာရှိများကသူ့ကိုစစ်ဆေးမေးမြန်းတဲ့အချိန်မှာသူ့ကိုလုံးလုံးတဲ့အချိန်မပေးဘူးပြီးတော့ရှေ့နေတွေနဲ့တွေ့ခွင့်မပေးဘဲနဲ့သူ့ရဲ့ visa ကို cancellation လုပ်လိုက်တာဖြစ်တဲ့အတွက်အဲ့ဒီလုပ်ရက်ဒီမှားတယ်ဆိုပြီးတော့သူ့ကို visa ပြန် reinstate visa ပြန်ပေးရမယ်နိုင်ငံတွေကိုဝင်ငွေပေးရမယ်ဆိုပြီးတရားသူကြီးကဆုံးဖြတ်ပေးလိုက်တာအဲ့ဒါနဲ့ပတ်သက်ပြီး Austria immigration ဘက်ကလည်းသူ့ရဲ့ declaration form လို့ခေါ်တဲ့ arrival form ကိုထုတ်ပြန်လိုက်တာပဲလားတို့ဒီမီဒီယာပဲရသွားတာလားမသိဘူးဒီနေ့ origin နဲ့အဲ့ဒီအချက်လက်ပါတဲ့ video file တွေနဲ့ဒီ form ကြီးထွက်လာပါတယ်အဲ့ဒီမှာသူ့ကို Austria နိုင်ငံကိုမလာခင်တပ်ပတ်မှာတခြားနိုင်ငံကိုဝါရောက်ခဲ့သလားဆိုတဲ့မေးခွန်းကိုသူက no လို့ဖြေထားပါတယ်မှားယွင်းပြီးဖြေတာလားတမီတူကူတကပဲဖြေလာတာမသိဘူးပြောချင်တာကအဲ့ဒီ ground နဲ့သူ့ကိုညှင်းလိုက်တဲ့သဘောမျိုးပြောနေတာအဲ့ဒီအချက်နဲ့အမှန်တကယ်မှာကအော်စတြေးလျနိုင်ငံကိုမလာခင်ဇန်နဝါရီ၁ရက်နေ့မှာသူရောက်တယ်မလာခင်မှာစပိန်နိုင်ငံမှာသူရှိနေခဲ့တယ်အဲ့တော့စပိန်နိုင်ငံမှာရှိတဲ့ handball အားကစားသမားတယောက်နဲ့သူနဲ့တွေ့ခဲ့တယ်ဆိုတဲ့ဓာတ်ပုံကိုလည်းအဲ့ဒီ handball သမားအားကစားသမားကသူ့ရဲ့ Twitter မှာတင်ထားတယ်ပြီးတော့ဆာဗီးယားနိုင်ငံဘဲလ်ဂရိတ်မြို့မှာလည်းသူဒီရှိနေခဲ့တယ်အော်သူပြောခဲ့တဲ့အတိုင်းအော်စတြေးလျနိုင်ငံကိုမလာခင်သူကအော်စတြေးလျနိုင်ငံကိုစပိန်နိုင်ငံကတဆင်လာတာမလာခင်မှာနှစ်ပတ်အတွင်းမှာတခြားနိုင်ငံကိုဝင်ရောက်ခဲ့ပါသလားလို့မေးခွန်းသူဖြေလိုက်တာမှားနေတယ်ဆိုတဲ့သဘောမျိုးပြသနေတယ်အဲ့ဒီတော့အော်စတြေးလျ immigration ဝန်ကြီးဌာနကသူတို့ရဲ့ဆုံးဖြတ်ချက်ကို internal investigation လို့ခေါ်တော့သူတို့ပြန်စစ်ဆေးနေတယ်ဆုံးဖြတ်နေတယ်ပြီးတော့ Austria immigration ဝန်ကြီးကသူ့မှာ authority ရှိတယ် visa ကို revoke ဘာနော်ပြန်လဲရုပ်သိမ်းခွင့်ရှိတယ်တိုင်းပြည်က deportation နှင်ထုတ်ပိုင်ခွင့်ရှိတယ်အဲ့ဒီ authority ကိုတုံးလိုက်မယ်ဆိုရင်တော့သူဒီ3နှစ်အတွင်း Austria နိုင်ငံကိုပြန်လာလို့မရဘူးဒါဆိုရင်တော့သူဒီသူ့ရဲ့ career ကိုအများကြီး affect ဖြစ်မယ်နောက်3နှစ် Austria နိုင်ငံ Austria Open ကိုလာရောက်ကစားခွင့်မရှိတော့ဘူးသူရဲ့ဝင်ငွေတွေလည်းအများကြီးထိခိုက်သွားမယ်အဲ့တော့ဒီအင်္ဂါနေ့မှာတော့ Austria မှာရှိတဲ့ immigration ဝန်ကြီးဌာနကတော့အမှမသတင်းမထုတ်ပြန်သေးဘူးအများမျှော်လင့်တဲ့ကမနေ့ပြင်မှာသူတို့ကပြောမယ်လို့တော့ယူဆတယ်ဆိုတော့ဘယ်လိုဆုံးဖြတ်မလဲသူတို့ internal ပေါ့နော်သူတို့ဌာနတွင်စစ်ဆေးမှုလုပ်ပြီးမှဝန်ကြီးကသူ့ရဲ့ authority သူ့ရဲ့လုပ်ပိုင်ခွင့်ဖြစ်တဲ့ဝန်ကြီးကို full authority ပေးထားတာညီသူကမဆိုနိုင်ငံတွင်းကနေ visa ရုပ်သိမ်းပိုင်ခွင့်နဲ့နိုင်ငံတွင်းကနေ deportation လုပ်ပိုင်ခွင့်ရှိတယ်အဲ့ဒါကိုဘယ်သူမှမသိပါဘူးဒါပေမဲ့အားကစားသမားကိုယ်တိုင်တော့ဒီလေ့ကျင့်ခွင့်ထဲမှာလေ့ကျင့်နေပါပြီဒါနောက်ဆုံးသတင်းပါနောက်တစ်ခုကကျွန်တော်နိုင်ငံမှာ UK နိုင်ငံမှာအရေးကြီးသတင်းတစ်ခုပါဒီနေ့ပါလီမန်မှာအရေးကြီးအဆိုတင်သွင်းတယ်အရေးကြီးပါလီမန်မှာမိကုံတွေတင်သွင်းတယ်မနေ့ညကဝန်ကြီးချုပ်ရဲ့ principal personal secretary လို့ခေါ်တယ် principal ဆိုတာကတော့ကျွန်တော်ပြောတဲ့ဥပဒေသားတွေဟိုနဲ့ပတ်သက်တဲ့အတွင်းမှုကပြောချင်တာက civil servant တွေပါဝန်ထမ်းတွေပါကျွန်တော်ဒီမိုစီနိုင်ငံရေးစနစ်မှာနိုင်ငံရေးသမားတွေကပဲအထက်အရာရှိတွေအပြောင်းလဲဖြစ်တယ်ပြည်သူဝန်ထမ်းတွေကတော့အတူတူပဲပေါ့ဒါပြည်သူဝန်ထမ်းတွေ civil servant တွေပေါ့အဲ့ဒီဝန်ကြီးချုပ်ရဲ့ကိုယ်တိုင်ခန့်ထားတဲ့လူတွေပေါ့နော်ဒါသူတို့ personal appointee တွေပေါ့သူရဲ့ principal private secretary ကနေပြီးတော့2020ခုနှစ်မေလ20ရက်နေ့မှာသူရဲ့ကနတော့ civil servant ဝန်ထမ်းတွေကိုဝန်ကြီးချုပ်ရုံးဝန်ထမ်း100ကို email ပို့တယ်ဒီနေ့ညမှာညနေ6နာရီမှာဝန်ကြီးချုပ်ရုံးမြက်ခင်းပြင်မှာပါတီလုပ်မယ်လာပြီး enjoy participation ကိုလာရောက်ကြပါဆိုပြီးတော့
ဖိတ်ကြားလိုက်တော့ email ပေါက်ကြလာပါတယ်တသက်အထောက်ထားနဲ့ရပြီအဲ့ဒီ email ရလာပါတယ်အဲ့တော့2022ခုနှစ်15ရက်နေ့မေလမှာလေဝန်ကြီးချုပ်ရုံးရဲ့အဲ့ဒီနောက်မှာဝန်ကြီးချုပ်ပါတယ်ဝန်ကြီးချုပ်ရဲ့မိန်းမပါတယ်သူ့ရဲ့ကလေး baby ပါတယ်ပြီးတော့ကတော့အဲ့ဒီ principal ဆိုတဲ့ဒီအတွင်းမှုပါတယ်ပြီးတော့အရင်တော့ဝန်ကြီးချုပ်ရဲ့အကြံပေးဒိုမီနစ်ကွန်ဘေတို့ပါတဲ့ပါတီတစ်ခုရဲ့ဓာတ်ပုံနဲ့ပြီးခဲ့တဲ့နှစ်ပတ်တုန်းမှာထွက်ထားပြီးသားအခုကိစ္စကမေလ20ရက်နေ့မှာ2020ခုနှစ်မေလ20ရက်နေ့မှာအဲ့ဒီအတွင်းမှုကသူ့ရဲ့ဝန်ထမ်းများကိုဝန်ကြီးချုပ်ဝန်ထမ်းပေါင်း100 staff ကိုအဲ့ဒီညနေ6နာရီမှာဝန်ကြီးချုပ်ရုံးရဲ့နောက်မှာရှိတဲ့မြက်ခင်းပြင်မှာပါတီလုပ်ဖို့ဖိတ်ကြားတဲ့ email ပေါက်ကြားလာပါတယ်အဲ့တော့အဲ့ဒီအခြေအနေကိုပြန်ကြည့်လိုက်တဲ့အခါမှာ2020ခုနှစ်မေလသည် UK နိုင်ငံမှာ full lockdown လုပ်ထားတာပါကျွန်တော်တို့အပါဝင်ပြည်သူများဒီအိမ်တွေကအိမ်ပြင်ထွက်ခွင့်မရှိပါဘူးအပြင်မှာလည်းတယောက်နဲ့ပို့ပြီးတွေ့ဆုံခွင့်မရှိပါဘူးအရေးကြီးတဲ့ essential shop လို့ခေါ်တဲ့အစားအသောက်ရောင်းတဲ့ဆိုင်တွေကလွယ်ပြီးကျန်တဲ့ဆိုင်တွေအားလုံးပိတ်ထားပါတယ်ပြီးတော့လူတွေအားလုံး working from home လုပ်ထားပါတယ်ကျွန်တော်တို့လို essential worker တွေဖြစ်တဲ့ဒီတိုင်းပြည်အတွက်အရေးကြီးလိုအပ်တဲ့ကျန်းမာရေးဝန်ထမ်းဆရာဝန်ရဲတွေကဆိုရင်ဘယ်သူမှအလုပ်သွားခွင့်လည်းမပြုပါဘူးအဲ့ဒီချိန်ကကျွန်တော်ကိုယ်တိုင်အလုပ်ကိုကားနဲ့မောင်းပြီးသွားနေတာပြတမျိုးလုံးစိတ်ချောက်တယ်လို့6ကန်နေတဲ့အချိန်မှာအဲ့ဒီချိန်မှာလေပြည်သူတွေလည်းအများကြီးကူးစက်နေပါတယ် first wave မှာကိုကျွန်တော်မိတ်ဆွေတွေလည်းအသက်ဆုံးပါတာပါတယ်ပြောချင်တာကလူတွေအားလုံးဒီကြောက်ရွံ့နေရတဲ့အချိန်မှာအချိန်ကြီးကိုလမ်းနေမှာ ambulance ကားတွေဝင်လာလိုက်တအိမ်ကပါသွားလိုက်ဘာဖြစ်မှန်းလည်းမသိထွက်ကြည့်လိုက်တရင်နေမှာတက်လာလိုက်တပုတ်ပုတ်နဲ့ကျူနေတဲ့အချိန်ပေါ့အထူးသဖြင့်လန်ဒန်မြို့မှာအဆိုးဆုံးပါအထူးနေဖြင့်ကျွန်တော်တို့နေတဲ့မြို့နယ်တွေမှာဆိုရင်အလွန်အမတန်ဆိုးရပါတယ်အဲ့တော့ပြည်သူတွေကအသက်တွေနဲ့ရင်းပြီးတော့အစိုးရကထုတ်ပြန်ထားတော့အမိန့်များကိုနားထောင်နေရတယ်မိမိရဲ့ဒီဆုံးမသွားတဲ့လူတွေစိတ်ယုံကားလာခေါ်သွားတယ်ဘယ်ခေါ်လို့ခေါ်သွားမှလည်းမသိဘူးအချိန်တန်ကြရင်ဆုံးသွားပြီးအကြောင်းကြားတယ်ပြီးတဲ့ခါကျရင်အဲ့ဒါလည်းမတွေ့ရဘူးပြီးတော့ဘာသာရေးထုံးစံများအရာတကြိုမဲနေကြမှာအကြောင်းကြားတယ်အဲ့ဒီချိန်ကျမှလည်းမိသားစုဝင်2ဦးကလွယ်ဘယ်သူမှပေးမလာပါဘူးမိသားစုနဲ့ဝင်းကိုလည်းအဲ့ဒီအတုပအခမ်းအနားကိုအဝေးကနေပဲသူတို့ပြပါတယ်အဲ့တော့ပြည်သူတွေအများကြီးခံစားခဲ့ရတယ်အဲ့တော့အဲ့ဒီ20ရက်နေ့မေလ20ရက်နေ့ညနေဘုရောပါတီလုံးမှာက6နိုင်ချင်းတယ်အဲ့ဒီညနေ9နိုင်မှာလေအဲ့ဝန်ကြီးချုပ်ရုံးမှာပဲသတင်းစာရှင်းလင်းပွဲနဲ့အတူပြည်သူတွေကိုအစီရင်ခံပါတယ်အဲ့ဒီချိန်မှာအစီရင်ခံသွားတဲ့ဝန်ကြီးကိုယ်တိုင်ကဘာပြောသွားလဲဆိုတော့ပြည်သူတွေကဥပဒေများကိုလေးစားလိုက်နာပါဥထုတ်ပြန်ထားတော့အမိန့်များရအပြင်မသွားကြပါနဲ့အထူးသဖြင့် social distance rule လို့ခေါ်တဲ့ကျွန်တော်တို့ဒီ2 meter လူတစ်ယောက်နဲ့တစ်ယောက်ဒီ2 meter away နေရမယ်ဆိုတဲ့အမိန့်ကိုပြင်းပြင်းထန်ထန်လိုက်နာပါဆိုပြီးတော့ပြောသွားတယ်ဒါပေမဲ့ညနေ6နာရီမှာကြတော့သူတို့ရဲ့ဝန်ထမ်းပေါင်း100ပါတီလုပ်တယ်မေးစရာမေးခွန်းကဘသူအမိန့်နဲ့အဲ့ဒီပါတီလုပ်တာလဲဘသူအမိန့်နဲ့အဲ့ဒီ email ကိုပေးတာလဲအဲ့ဒီပါတီကိုဝန်ကြီးချုပ်ကိုယ်တိုင်တက်ထလားဝန်ကြီးချုပ်ကိုယ်တိုင်တက်တယ်ဝန်ကြီးချုပ်ဇနီးကိုယ်တိုင်တက်တယ်ဆိုရင်ဒါဆိုရင်ပါတီမလုပ်ခဲ့ပါဘူးလို့လွန်ခဲ့တော့တစ်နှစ်ခွဲလုံးဝန်ကြီးချုပ်ကညင်းဆိုနေတာအားလုံးဒီလိမ့်နေဆိုတော့ပေါ်သွားပြီအဲ့ဒါမှလွှတ်တော်မှာသူကိုယ်တိုင်မလုပ်ခဲ့ပါဘူးလို့ညင်းဆိုတာဒီလွှတ်တော်ကို misleading လုပ်တယ်လို့ခေါ်တယ်လွှတ်တော်ကိုလမ်းလွဲသွားအောင်ဥဆောင်တယ်ဆိုပြီးတော့ဒီနေ့အတိုက်ခံပါတီများကအရေးပေါ်လွှတ်တော်အစည်းအဝေးခေါ်ပြီးအဲ့ဒီကိစ္စကိုဖြေရှင်းခိုင်းပါတယ်ဖြေရှင်းတဲ့နေရာမှာဝန်ကြီးချုပ်မလာပါဘူးသူကိုစား cabinet minister ပဲလာဖြေရှင်းပါတယ်အဲ့တော့သူတို့ကတော့အလွန်မတန်လှတဲ့စကားလုံးတော့ဗမာပြည်မှာသုံးခဲ့ပြီဒီစကားအခုလက်ရှိဗိုလ်ချုပ်မင်းကြီးတို့လည်းသုံးနေတယ်ဒေါ်ဆန်းစုကြည်လည်းသုံးခဲ့တဲ့စကားသူတို့စုံစမ်းစစ်ဆေးရေးကော်မတီဖွဲ့ခိုင်းတာပါတယ်တဲ့ဒီ civil servants ကပဲစုဂရေးဆိုတဲ့အမျိုးသမီးပေါ့နော်ဒါပြောချင်တာကအစိုးရဝန်ထမ်းလောကကဒီ White House ကပေါ့နော်ဟိုဒီအစိုးရမှာရှိတဲ့ဝန်ထမ်းတွေကနေသူဥဆောင်ပြီးတော့စုံစမ်းစစ်ဆေးရေးလုပ်နေပါတယ်တဲ့အဲ့ဒီအတွက်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးသူမှားမှန် comment မပေးနိုင်ပါဘူးတဲ့မဆိုတရားရုံးဖြစ်စဉ်ဖြစ်နေတယ်စုံစမ်းစစ်ဆေးနေတဲ့အတွက်သူဘာမှအမှားမှန်မပြောအဲ့လိုပြောပြီးဆိုရင်
ပြောချင်တာလိမ်မဲ့လူတွေကအဲ့ဒါမျိုးစကားကိုသုံးတယ်ဆိုတာကိုကျွန်တော်ကထောက်ပြတာဒါမြန်မာနိုင်ငံဖြစ်စင်မှာလည်းအများကြီးဖြစ်တာတယ်ဦးဒီမှာလည်းကြိုင်သုံးတယ်သုံးတော့လေဘာကအတိုက်ခံခေါင်းဆောင်ကတော့သူလည်း positive ဖြစ်နေတဲ့အတွက်သူလည်း isolation ဖြစ်နေတော့သူဒုတိယအတိုက်ခံခေါင်းဆောင်အမျိုးသမီးပါပြပြတေချာပြောတယ်ငါတို့နိုင်ငံမှာကိုဗစ်ကြောင့်လူ3သိန်းဝက်သေတာပြီတရားမဟုတ်ဘူးနော်မိသားစုဒါ official figure မဟုတ်တဲ့လူက2သိန်းကျော်နေပြီလို့ပြောတယ်မိသားစုပေါင်းမြောက်များစွာမင်းတို့ထုတ်ထားတဲ့ဥပဒေအရပဲအားလုံးလိုက်နာရတယ်နောက်ဆုံးအချိန်မှာသူတို့ရဲ့ချစ်ရပါတော့သူတို့ရဲ့ love one တွေနောက်ဆုံးအချိန်မှာခွဲခွာတဲ့အချိန်မှာတော့မတွေ့ရဘူးစကားလည်းမပြောဘူးမနှုတ်လည်းမနှုတ်ဆက်ရဘူးဒီချစဉ်းစားကြည့်ပါဘယ်လောက်ထိဒါလူသားအနေနဲ့စဉ်းစားရင်ဘယ်လောက်ကြေကွဲစရာကောင်းလဲအဲ့တော့မင်းတို့တွေဥပဒေထုတ်တယ်အဲ့ဒီညနေမှလည်းမင်းတို့စဉ်းစားရှင်းလေးပဲမှလည်းတက်ပြောသွားသေးတယ်ဒါပေမဲ့အဲ့ဒီအချိန်မှာမင်းဤသတင်းစာရှင်းနေပဲလုပ်တဲ့အချိန်မှာမင်းတို့ဒီမှာမင်းတို့ထုတ်ထားတဲ့ဥပဒေနဲ့ဆန့်ကျင်ပဲလူ100တယောက်2ယောက်လည်းမဟုတ်ဘူးအယောက်20လည်းမဟုတ်ဘူးတယုံလုံးဖိတ်ထားတာပါတီဖိတ်စာကိုမှအဲ့ဒီပေါ်လာတဲ့ email မှာကပါတီဆိုပြီးရေးထားတာခင်ဗျကျွန်တော်လည်းစိတ်ဆိုးတယ်လူတိုင်းစိတ်ဆိုးနေတာကူအဲ့တော့ဥပဒေကမင်းတို့ကတစ်မျိုးပြည်သူတွေကတစ်မျိုးလားအဲ့ဒါဆိုမင်းတို့ပါတီကရေးမယူတော့ဘူးလားဒီဝန်ကြီးချုပ်နဲ့အဲ့လိုသူပြောတယ်အဲ့ဒီချိန်မှာ Scottish ပါတီရဲ့ခေါင်းဆောင်ပေါ့နော်ဝန်ကြီးချုပ်က morally တိုက်ပြည်ကိုအုပ်ချုပ်လို့မရတော့ဘူးလေငါတို့ဒီကျွန်းနိုင်ငံမှာသူ့ကိုဘယ်သူမှမယုံတော့ဘူးလက်မခံဘူးမှန်တယ်ပြည်သူ့ကျမ်းမာရေးဖြစ်တဲ့အတွက်လူတိုင်းအားလုံးခံစားနေရတာအဲ့တော့ဥပဒေကလည်းလူတိုင်း social distancing ဘာလို့ခွာရလဲကူးစက်နေလို့လူတွေ miss လုပ်တယ်ဆိုရင်ကူးစက်မယ်ဒါဆိုရင်မင်းတို့လေအဲ့ဒီဥပဒေအရပဲနေရမှာလीဒါကြောင့်မင်းတို့ပါတီကလူတွေဒီဝန်ကြီးချုပ်ကိုနှုတ်ထွက်ဖို့မပြောတော့ဘူးလားငါတို့ကျွန်းနိုင်ငံမှာတော့ဒီကောင်းဆောင်ငါတို့မလို့ကျင်တော့ဘူးဒါပါလီမန်မှာတရားဝင်ဆွေးနွေးတာအဲ့ဒီထဲမှာပါလီမန်ကို mislead လုပ်တယ်လို့ခေါ်တယ်သူကိုယ်တိုင်တောက်လျှောက်မဟုတ်ပါဘူးညင်းခဲ့တာသူပေါ်တာပေါ့အဲ့ဒါနဲ့ Scotland မှာရှိတဲ့ဝန်ကြီးချုပ်ပါတီ Conservative ပါတီရဲ့ခေါင်းဆောင်ဟောင်းအမျိုးသမီးပါပဲသူကလည်းအင်တာဗျူးတစ်ခုမှာသူလည်းလက်မခံဘူးတဲ့သူလည်းစိတ်ဆိုးတယ်သူလည်းဒီဝန်ကြီးချုပ်ကိုရဲ့ leadership ကိုလက်မခံတော့ဘူးဆိုလိုချင်တာက bit lie a lie and truth အလိမ်မာရက်တည်တဲ့လူတွေကအချိန်ကြရင်ပေါ်လာပဲပြောချင်တာကဒီ email ပဲရထွက်လဲသူတို့တရားပဲထွက်မှာပေါ့ဒီမိုကရေစီစနစ်ကိုယုံကြည်တဲ့လူတွေကအဲ့ဒီဒီမိုကရေစီစနစ်ကဒါကြောင့်ကျွန်တော်တို့ကစနစ်ကိုတော်လှန်ရေးလုပ်နေတာအာဏာရှင်စနစ်ဆိုတာကဒါမျိုးအောက်စာကိုဘယ်သူမှမဖော်ရဘူးဖော်ရင်အာဏာရှင်ကလိုက်ပြီးတော့ရှင်းလင်းလာကိုဒါကြောင့်ကျွန်တော်တို့ဒီပဲရင်ကိစ္စဟိုကိစ္စဒီကိစ္စဘယ်တော့မှမပေါ်တာဘာလို့သူတို့တဲကနေပြီးတော့အမှန်တရားအချက်လက်ကိုပြသရဲတဲ့လူတယောက်မှမရှိဘူးအမှန်တရားကိုမယုံကြည်ဘူးစနစ်ကိုမယုံကြည်ဘူးအာဏာရှင်အောက်မှာပဲအာဏာရှင်ကနေပြီးတော့ပေးတာကမ်းတာကိုစားပြီးတော့အဲ့ဒီစနစ်အောက်နေသူတို့ကိုယ်တိုင်အာဏာရှင်ဖြစ်ပြီးတော့သူတို့ရရှိနေတဲ့အတ္တတွေလောဘတွေနဲ့ကျဉ်နဲ့နေကြတဲ့လူတွေကဗမာလိုပြောရင်ပူပေါင်းကြံစီတဲ့လူတွေဘယ်တော့မှမဖော်ဘူးဒီမိုကရေစီစနစ်မှာတော့မဟုတ်ဘူးလေပြောချင်တာကဝန်ကြီးချုပ်ယုံကအမိတ်အာဏာနဲ့ဒီဝန်ထမ်းတွေကိုဖိတ်လိုက်တော့လေဝန်ထမ်းတွေကလည်းကြောက်ရွံ့လာတာလည်းရှိမှာပေါ့ဝန်ထမ်းကိုဒါပေမဲ့အခုလိုစုံစမ်းစစ်ဆေးမှုတွေဖြစ်တဲ့ခါကျတော့သူတို့အရေးကြီးတဲ့ document တခုသူတို့လည်း email ရရှိလူ100ကိုပို့တာလူ100ဒီ email ရတာပြီလေအေး100ထဲက1ယောက်ကပြည်သူကိုချပြလိုက်တာ ਨੇ ဒါကြီးကတက်သေးဆိုတာဘာမှညင်းမရအောင်အေးတက်သေးကလည်းအလွန်အတန်အရေးကြီးတဲ့တက်သေးအဲ့တော့ကျွန်တော်တို့သွားရခြင်းနဲ့စနစ်မှာအဲ့လိုအမှားတရားလုပ်တဲ့အဲ့အလိမ်တွေကိုပေါ်နိုင်တာဒါကိုကျွန်တော်ကထောက်ပြခြင်းတာဒါကြောင့်ကျွန်တော်တို့ NUG အစိုးရနေတဲ့လေဒါဒီနိုင်ငံရေးဝန်ကြီးဌာနတွေလည်းဒါဒီသတင်းကိုသိတဲ့နေဘာလို့ကျွန်တော်နိုင်ငံမှာဝန်ကြီးချုပ်အပြောင်းလဲဖြစ်ဖို့ကတေချာသလောက်ရှိနေပြီဒီပုံဆိုရင်ဒါပေမဲ့ तू ကတော့ညင်းနေတော့မယ်ပေါ့နော်ဒါပေမဲ့ဒါမကောင်းတဲ့ရလက်ပဲမကောင်းတဲ့ရလက်ဆိုတာကပါတီကဘာမှမဖြစ်ဘူးဝန်ကြီးချုပ်ပါတီကိုသူတို့ပြန်ရွေးမယ်ပါတီကိုပြန်ရွေးပြီးနောက်တစ်ယောက်တက်မှာပေါ့ तू လည်း Mrs. May ကိုသူတို့ပဲလုပ်ခဲ့တာ Mrs. May ကိုသူတို့လည်းအဲ့လိုအယုံကြည်မရှိလုပ်ပြီး Mrs. May ကမျက်ရည်ဆက်လက်နဲ့ဆင်းပေးခဲ့ရတယ် Brexit ကိစ္စမှာအဲ့ဒါကို तू ကဝန်ကြီးချုပ်လုပ်ခဲ့တာ तू လည်းဒီတိုင်းပဲပေါ့ပြောချင်တာကနိုင်ငံရေးအပြောင်းလဲတော့မဖြစ်ဘူးသို့တော့ခေါင်းဆောင်အပြောင်းလဲတော့ဖြစ်နိုင်ဖို့ကတော်တော်များနေပြီဒါပေမဲ့ဒါတွေကတော့စောင့်ကြည့်ရအောင်ပါပေါ့လေ
他们对家的苦噶，လူတယောက်နှစ်ယောက်မဟုတ်ဘူးခင်ဗျာလူတရားတဲ့အဲ့တော့ revelation ဆိုတာပေါ်လာတာပဲဒါကြောင့် Donald Trump ကြီးသမ္မတ Donald Trump ကြီးကိစ္စလေးတိုင်းပဲသူတို့အမှန်တရားလောက်ထားရင်ဘာမှသူတို့ဖုံးစရာမရှိဘူးအခုဒီစုံစမ်းစစ်ဆေးရေးတွေအမေရိကန်မှာလို့တော့သမ္မတ Donald Trump ရဲ့ inner cycle လို့ဆိုတဲ့သူသမ္မတတက်တန်ဖြစ်တဲ့အချိန်မှာသူကိုယ်တိုင်ခန့်ထားတဲ့သူ့ရဲ့ staff တွေကသူ့ကိုကြောက်ရတာလीအဲ့ဒါကကြတော့မဖော်ရဘူးအခုချိန်မှာကြတော့ဖော်လာကြပြီအဲ့ဒီလူတွေကပဲဖော်လို့ပဲတခုပြီးတခုပေါ်လာတာကြီးထွက်လာပြီပြောချင်တာကကျွန်တော်တို့သွားတဲ့စနစ်မှာသာလေဒီမိုဒီစနစ်မှာသာလေပြည်သူတို့ရဲ့အမှန်တရားကျွန်တော်ပြောတဲ့အလိမ်သမားတွေအားလုံးပေါ်လာပါပြောချင်တာကစနစ်ကိုဒေါ်လာရေးသွားချင်တာကိုကျွန်တော်ကချပြချင်တာအဲ့တော့ပြီးခဲ့တဲ့ဒီ January 6 ရက်နေ့နှစ်ပတ်လေပေါ့နော်ဒီ Capital Hill ကိုတိုက်ခိုက်ရင်အမေရိကန်လွှတ်တော်ကိုတိုက်ခိုက်ရင်နှစ်ပတ်လေမှာအမေရိကန်သမ္မတလက်ရှိသမ္မတဂျိုးဘိုင်ဒန်ကပြီးခဲ့တဲ့သမ္မတကိုပြက်ပြက်သားသားပြောတာစကားတစ်ခုရှိသေးတယ်ငါတို့နိုင်ငံရဲ့ပြီးခဲ့တဲ့သမ္မတဟာအလိမ် big lines အလိမ်နေအကြီးကျယ်လိမ်ပြီးတော့အမှန်တရားကိုဖုံးကွယ်ဖို့ကြိုးစားခဲ့တာအကြမ်းကိုလိမ်ခဲ့တာအဲ့တော့အလိမ်ကိုဒီကဝဲရလက်တွေကိုလိမ်နေဟိုတာတွေကိုလိမ်နေအလိမ်ကိုလုပ်ပြီးအမှန်တရားကိုလုပ်ခဲ့တယ်ပြီးတော့သူရဲ့ရှုံးနေမှုကိုသူလက်မခံဘူးပြီးတော့ငါတို့ဒီမိုကရေစီရဲ့ပြရုပ်ဖြစ်တဲ့နိုင်ငံတော်အာဏာကိုငြိမ်းချမ်းစွာလွှဲပေးရမယ်ဆိုတာကိုလက်မခံဘဲနဲ့သူဒီဆင်းသွားတာဒါကြောင့်သူ့ကိုငါ former သမ္မတလို့မပြောဘူးသမ္မတဟောင်းလို့မပြောဘူးရှုံးသွားတဲ့သမ္မတဟောင်းဆိုပြီးတော့ former defeated president ဆိုပြီးတော့သူသုံးသွားတယ်ပြောချင်တာက big lines လိန်လို့ရတယ်ဒါပေမဲ့အဲ့ဒီအလိန်ကရေရှည်မဖြစ်နိုင်ဘူးဘာလို့လဲငကိုတွေကအမှန်ကိုပြောလိုက်ရင်ဘာမှမှားစရာမရှိဘူးငကိုတွေက big line စီလုပ်လို့ရတယ်ဒါပေမဲ့အဲ့ဒီ big line ကိုသူ့မှာရှိတဲ့ inner cycle ရပဲအခုလိုဒီမိုကရေစီစနစ်မှာသာလျှင်ကျွန်တော်တို့ပေါ်ထုတ်လို့ရတယ်ဆိုတာကိုကျွန်တော်အမိမောင်းထုတ်ပြခြင်းတာနောက်တစ်ခု compassion ကျွန်တော်တို့ကဘာကြီးဟာလူတွေရဲ့တီထွင်ကြံစားမှုတွေကနေတစ်ဆင့်တိုးတက်လာကြတာအဲ့တော့လူတွေတီထွင်ကြံစားမှုတွေတိုးတက်လာတဲ့ခါကျတော့စိတ်ပညာရတိုးတက်လာတာပေါ့အဲ့ဒီစိတ်ပညာရတိုးတက်မှုတစ်ခုကိုကျွန်တော်တင်ပြပေးခြင်းတယ်အဲ့ဒီထဲမှာနောက်ထပ်သတင်းတစ်ပုဒ်တစ်ခုကိုလည်းကျွန်တော်တင်ပြပေးခြင်းတယ် UK နိုင်ငံမှာ Coventry မြို့မှာအိမ်တိမ်မှာရက်ွက်ထဲကအိမ်တိမ်မှာယောက်ျားတစ်ယောက်အသက်40နှစ်ရှိတဲ့ယောက်ျားကတနက်ကင်ထားတယ်လက်နဲ့ရှိနေတယ်တနက်လို့မသုံးပါဘူးလက်နဲ့ရှိနေတယ်သူနဲ့အတူ8 နှစ်ရွယ်ကလေးငယ်တစ်ယောက်ကအခန်းအိမ်ထဲမှာရှိနေတယ်ဖြစ်စဉ်ကတော့ပဲသိတယ်အသေးစိတ်ဘာဖြစ်လဲမသိဘူးမိသားစုဝင်ပဲလားအဖေကိုယ်တိုင်ပဲလားဘယ်သူလဲတော့မသိဘူးမိသားစုဝင်ကိုယ်တိုင်လည်းဖြစ်ဖို့များတယ်သူဒီတနက်ကင်ထားတယ်တနက်ရှိနေတယ်အဲ့ဒီချိန်မှာပတ်ဝန်းကျင်ကသိလို့အကြောင်းကြားလိုက်တဲ့အခါမှာပြည်သူရဲတွေရောက်လာပြီးသူ့ကိုလက်နဲ့ချပြီးအိမ်ထဲထွက်လာခိုင်းတယ်မထွက်လာဘူးဒါပေမဲ့အိမ်ထဲမှာကလေးရှိနေတယ်ကလေးရှိနေတယ်ကလေးက8 နှစ်အရွယ်လို့ပြောတယ်ယောက်ျားလေးလားမိန်းကလေးလားကျွန်တော်လည်းမသိဘူးကျွန်တော်ကြည့်ရတဲ့သတင်းမှာတော့မပါဘူးပေါ့အဲ့ဒီအိမ်ကိုပြည်သူရဲများကလက်နဲ့အပြည့်စုံနဲ့ဝိုင်းထားတာ3 ရက်ရှိနေပြီတလန်းလုံးပိတ်ထားတယ်အဲ့ဒီရက်ွက်ထဲမှာရှိတဲ့ဒီမူလတန်းကျောင်းကိုလည်းပိတ်ထားတယ်စားကြည့်တိုက်ကိုလည်းပိတ်ထားတယ်လူဝင်လက်ထက်အကုန်ပိတ်ထားတယ်အဲ့ဒီအိမ်နီးနားချင်းတွေဈေးဝယ်ထွက်ခြင်းနဲ့အပြင်ထွက်ခြင်းနဲ့ဆိုရဲဆောက်ရှောက်နဲ့ထွက်ရတယ်ဒါပေမဲ့အိမ်ကိုဝင်မစည်းသေးဘူး3 ရက်ရှိပြီစောက်ကြည့်နေတာသူ့ကိုပဲဖြောင်းပြနေတယ်လက်လက်ချဖို့ဘာဖြစ်လို့လဲပြည်သူရဲတွေက swipe လို့ခေါ်တယ်ပြည်သူရဲတွေလက်နဲ့အပြည့်စုံနဲ့တိမ်လုံးဝိုင်းထားတယ်တပြောချင်တာကဒီအဆောက်တစ်ခုလုံးဝိုင်းထားတယ်သူအတန်းရတော့ပေါ့နော်အင်းရှိကိုဝိုင်းထားတာပေါ့ဦးကျွန်တော်တို့ပြောနေတဲ့ style ပါနေနဲ့ပေါ့နော်ဒါပေမဲ့ဝင်မစီသေးဘူးဘာဖြစ်လို့လဲ3 ရက်ရှိနေပြီနော်ဘာဖြစ်လို့လဲကလေးရှိနေတယ်ကျွန်တော်တို့သွားခြင်းတဲ့စစ်တပ်ကလူသားဆန်မှုဆိုတာဒါကိုပြောချင်တာကလေးရှိနေတဲ့အတွက်ကလေးအန်ဒီရဖြစ်မှာဆိုတဲ့အတွက်အတင်းကျပ်ပါမှမလုပ်တာဒါကလေးကလည်းသူတို့သားဖာလည်းဖြစ်နိုင်တယ်တရင်ရတော့ကျွန်တော်လည်းမသိဘူး
ဒါပေမဲ့တေချာတော့အထက်မှာကလေးတယောက်ရှိနေတယ်လို့ပြောတယ်ကလေးတယောက်ရှိတယ်အဲ့ဒီလက်နဲ့ကင်ထားတဲ့40နှစ်အရွယ်ယောက်ျားသားတယောက်ရှိတယ်အဖေလည်းဖြစ်နိုင်တယ်ဦးလေးဘယ်သူလဲတော့မသိဘူးဒါပေမဲ့လုံးဝဝင်မစီဘူးပြစ်ပြီးလည်းမဖမ်းဘူးသူ့ကိုပဲလက်နဲ့ချပြီးထွက်လာဖို့ဖြောင်းပြနေတယ်ဘာကြောက်လဲကလေးရှိနေလို့ကျွန်တော်တို့သွားခြင်းနဲ့စစ်နေကျွန်တော်တို့သွားခြင်းနဲ့ပြည်သူအုပ်ချုပ်ရေးနဲ့ပြည်သူရဲပဲကျွန်တော်တို့ဖြစ်စေခြင်းတဲ့တာယာသောလူပောင်ရဲ့လက်နက်ကိုင်ပြည်သူကိုစောက်ရှောက်သောလက်နက်ကိုင်များပဲရိုးလေးစဉ်းစားကြည့်ပါသူ့ကိုပြစ်ခတ်ဖျားဆီးပြီးလို့ရတယ်အတင်းဝင်ဖမ်းလို့ရတယ်ဘာလို့သူတယောက်တည်းပဲတနိုင်ငံလုံးကရဲတွေသူ့နောက်မှာရှိနေတာပဲဒီဘက်ပြည်သူရဲဒါပေမဲ့ပြည်သူရဲတွေလုံးဝမလုပ်ဘူးဘာဖြစ်လို့လဲအထက်မှာကလေးရှိနေတယ်ဒါစားကန်မဟုတ်ပါဘူးသူမိသားစုဝင်မဲ့ဖြစ်ဖို့များတယ်ဒါပေမဲ့ကလေးကိုအထီးကမခံနိုင်ဘူးဒါဆိုရင်ကျွန်တော်တို့နိုင်ငံတွေမှာဖြစ်ပျက်နေတဲ့အခုလေပြန်နဲ့ဘုံကျဲနေတာတွေကလေးငယ်များမိရှုနေသိချာစဉ်းစားကြည့်ပါအာနာရှင်များရဲ့စိတ်နေစိတ်ထားနဲ့လူသားချင်းစာနာမှုနဲ့အခုကျွန်တော်တို့တာယာသောလူပောင်မှာရှိတဲ့ဒီမိုကရေစီဘိုးအိမ်နိုင်ငံမှာရှိတဲ့ကျွန်တော်တို့ရဲ့လက်နက်ကိုင်အဖွဲ့အစည်းပြည်သူများရဲများရဲ့စဉ်းစားပုံကြီးကျွန်တော်ချပြတာဒီချက်စဉ်းစားကြည့်ပါအဲ့ဒါကျွန်တော်တို့သွားခြင်းနဲ့စနစ်ပဲကလေးဆိုတာအပြစ်ကင်းနေခင်ဗျာဒီလက်နက်ကိုင်ပဋိပက္ခတွေမှာကလေးတွေကအလွန်အမတန်အပြစ်ကင်းတာအဲ့တော့ကလေးငယ်များကိုမိသည့်အကြောင်းအရာနဲ့ဖြစ်ဖြစ်စောက်ရှောက်ရအောင်ပါခင်ဗျာကဘာကြီးမှာကလေးငယ်မပြောပါနဲ့အနေအကျနေတဲ့တရိษံတွေတောင်ကြောင်တွေဘဲတွေပါတွေတောင်လက်နက်ကိုင်ပြည်သူအများကစောက်ရှောက်နေတဲ့ကဲတင်နေတဲ့ကဘာကြီးပါ21ရာစုပါတေချာစဉ်းစားကြည့်ပါနော်ဘာသာတရားနဲ့လည်းမဆိုင်ဘူးလို့ကျွန်တော်ထင်သွားပြီဒီပုံမှာဒီနေရာမှာလူတွေရဲ့စနစ်လူတွေရဲ့စိတ်နေစိတ်ထားအဲ့ဒီစိတ်နေစိတ်ထားကိုကျွန်တော်တို့လူအဖွဲ့အစည်းမှာဥပဒေသားများနဲ့လူအဖွဲ့အစည်းရဲ့တင်ယူဖို့ပေါ့တင်ကြားပုံတွေလိုက်နာပုံတွေကနေတဆင့်ခဏတော့ပြောတယ်ကြည်ဝတ်များကနေပြီးတော့စဉ်းစားပုံစဉ်းစားနည်းခင်ဗျအဲ့တော့အလောအမနာထူးဆန်းမှုအံ့ဖို့ကောင်းတယ်ဒီသတင်းကိုကျွန်တော်တွေ့တဲ့ချိန်မှာကျွန်တော်ကိုယ်တိုင်တော့အံ့ဩတယ်3ရက်ရှိနေပြီတလန်းလုံးပိတ်တာတယ်ဘာဖြစ်လို့ကလေးတယောက်ရဲ့ကိုအန်ဒီဖြစ်မှာဆိုကလေးကလည်း8နှစ်ပဲလို့ပြောတယ်အဲ့တော့ဒီနေ့ကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့အနေအထားများကိုကြည့်လိုက်ဘလောက်ရင်နာဖို့ကောင်းမလဲသူတို့လေပြန်နဲ့ဘုံကျဲလိုက်တယ်ဆိုတဲ့အဲ့ဒီလေရင်မှုများဟာအောက်မှာကလေးတွေရှိနေတယ်ဆိုတဲ့အသိတရားသူ့မှာမရှိဘူးပြည်သူကိုကျွန်တော်ထည့်မပြောသေးဘူးကလေးသူတို့လက်နက်ကြီးတွေထုံနေတဲ့အဲ့ဒီလူသားတွေဟာအမကလေးတွေရှိနေမယ်ဆိုတဲ့အသိတရားသူ့မှာမရှိဘူးကလေးတငယ်များကိုကျင်နာရမယ်ကဲတင်ရမယ်ဆိုတဲ့အသိတရားမရှိဘူးကလေးဆိုတာအဖြူတယ်ဘယ်သူရဲ့ရင်ဝင်ထဲမှာပဲမွေးအာနာရှင်တွေရဲ့ရင်ဝင်မှာပဲမွေးကျွန်တော်ဒီမိုကရေစီဘက်တော်သားတွေရဲ့ရင်ဝင်မှာပဲမွေးဘာသာရေးဆရာတယောက်ရဲ့ရင်ဝင်မှာပဲမွေးကြိုက်တဲ့လူမှာမွေးရကလေးရကလေးအဖြူတယ်အဲ့ဒီကလေးကအယောင်ဆိုးခံရတာအချိန်တိုင်းကြရင်ခဏတော့အပေါင်းဝင်ခြင်းတွေဒလေးတွေယူရတယ်အများကြီးပေါ့ထို့တော့လေကလေးရကလေးပဲပြရမှာအဲ့ဒါကျွန်တော်တို့ဒီအဲ့ဒီကလေးကနေလူဖြစ်လာတာအကိုကိုတိုင်ဖြတ်တန်းခဲ့ရတဲ့ကိုကလေးဘဝကကိုတိုင်ဘာမသိညာမသိနဲ့အာကိုရမယ်ဘာမှကိုမစင်စားနိုင်တဲ့ဒီကလေးငယ်များကိုကာကွယ်ရမယ်အဲ့ဒီကလေးငယ်များဆိုတာလေငါတို့နိုင်ငံရဲ့အနာဂတ်ငါတို့တိုင်းပြည်ရဲ့အနာဂတ်ငါရဲ့ပုံရိပ်ငါတို့ရဲ့ပုံရိပ်ဆိုတာကိုထဲကိုမစင်စားတဲ့လူများဟာအဲ့ဒါအာနာရှင်တွေပဲဒါကိုကျွန်တော်မိမောင်းထုတ်ပြခြင်းတာအဲ့တော့သိချစဉ်းစားပါအာနာရှင်ကိုကာကွယ်တာမှလားမိမိကိုယ်တိုင်လူဖြစ်နေပြီလားလူသားလားဖခင်စိတ်ရှိသလားလူသားစိတ်ရှိသလားအသက်အရွယ်ဉာဏ်ပညာရပြည့်စုံနေသောမိမိကိုယ်တိုင်ဖြတ်သန်းခဲ့ရတဲ့ကလေးဘဝမှာရှိတဲ့ကလေးတွေကိုထိခိုက်နာကျင်သေဆုံးသွားမှာကိုထဲ့စဉ်းစားမှလားဆိုတာအခုလက်ရှိဘုံကျဲနေတဲ့လူများလက်တက်ကြီးနဲ့ပြည့်နေတဲ့လူများထဲ့စဉ်းစားရမယ်အချက်လို့ကျွန်တော်တို့ယူဆတယ်သိချစဉ်းစားပါ
အလုံးအမတန်ရေးကြည့်တယ်လက်နက်ကင်ပฏิပက္ခမှာအလုံးအမတန်ရေးကြည့်တယ်ဒီနေ့ကျွန်တော်တမှုဖြစ်စဉ်တစ်ခုကိုဖတ်ရပါတယ် confirmation တဲ့မဟုတ်ပါဘူးเนาะဒါကျွန်တော်လည်းဖတ်တဲ့တဲ့ပေါ့ဒီအချင်းစကန်ပေါ့နော်ဒီအချင်းစကန်ကိုတို့ PDF တွေကဝင်သိမ်းတဲ့နေရာမှာနောက်ဆုံးခုခံမှုတွေဖြစ်တဲ့ခါကျတော့အဲ့ဒီကတော့ဝန်တန်းတွေနဲ့ဝန်တန်းမိသားစုတွေကြောက် PDF တွေကဆုတ်ပေးလိုက်ရတယ်သူတို့လည်းအကြဆုံးဖြစ်သွားတယ်အဲ့ဒါကျွန်တော်တို့လိုချင်တဲ့ဒီမိုကရေစီစနစ်ပဲဒီဝန်တန်းအပြစ်မဲ့တဲ့ပြည်သူများနဲ့အပြစ်မဲ့တဲ့ကလေးငယ်များကိုတော့ဘယ်လိုနည်းနဲ့မှကျွန်တော်တို့အောင်ဝဲတစ်ခုနဲ့ရင်းလို့မရဘူးကျွန်တော်သွားခြင်းနဲ့စနစ်မဟုတ်ဘူးခင်ဗျာတို့တော်လေအာနာရှင်လက်ထဲမှာမွေအာနာရှင်သားသမီးဖြစ်ပြီးတော့အရွယ်ရောက်နေပြီးတော့အာနာရှင်နဲ့အတူပူပေါင်းလုပ်နေတဲ့လူကတမျိုးကလေးပဲအထူးသတိထားဖို့လိုအပ်ပါတယ်ကလေးငယ်များနဲ့ပတ်သက်ပြီးမွေးကင်းစားပဲဖြစ်ဖြစ်6လသားပဲဖြစ်ဖြစ်10လသားတစ်နှစ်သားပဲဖြစ်မရေးကြပါနဲ့ကျွန်တော်တို့သွားတဲ့စနစ်ကလက်မခံဘူးခင်ဗျာအရက်ပူတဲ့လူကိုပူတယ်လို့မပြောပါနဲ့ကျွန်တော်သွားစနစ်ကလက်မခံဘူးခင်ဗျာအထူးသတိထားပါကျွန်တော်တို့ကိုယ်တိုင်ယုံကြည်ပြီးစနစ်တစ်ခုကိုပြောင်းမှာဖြစ်တဲ့အတွက်သူမကောင်းရင်မကောင်းတဲ့အကြောင်းပြောသူ့ရဲ့ခန္ဓာကိုယ်ရမပြောကြပါနဲ့အဲ့ဒါကျွန်တော်တို့သွားတဲ့စနစ်မှာမလက်မခံဘူးအထူးသတိထားပါလူတယောက်ကိုဝေဖန်ခြင်းနဲ့ဆိုရင်အဲ့လူကိုပြောပါသူ့ရဲ့အသားအရောင်နဲ့ပတ်သက်တော်၎င်းသူတို့မကြိုက်တဲ့အခေါ်အဝေါ်များတဲ့တော်၎င်းမလုပ်ကြပါနဲ့မနေ့ကလည်းကျွန်တော်တခုကြားလိုက်ရလို့မှန်နေသူ့ကိုမကောင်းရင်မကောင်းဘူးပြောပါအဲ့ဒါမျိုးတွေမလုပ်ပါနဲ့အဲ့ဒါကျွန်တော်တို့သွားတဲ့စနစ်မှာလက်မခံဘူးခင်ဗျာကျွန်တော်တို့ဒီစနစ်ကိုတော်လှန်ရေးလုပ်နေတာအဲ့ဒီကတော့ဝေဖန်တဲ့လူစက်ကြဘက်ကလူတွေကိုကျွန်တော်တို့တော်လှန်ရေးလုပ်နေတာမဟုတ်ဘူးစနစ်ကိုတော်လှန်ရေးလုပ်နေတာအဲ့ဒီစနစ်ကိုကျွန်တော်တို့ကိုယ်တိုင်ယုံကြည်ကျင့်သုံးပြီးမှအဲ့ဒီစနစ်ကောင်းကြောင်းကိုပြပြီးအဲ့ဒီစနစ်ကြောင့်ဒီလူတွေကကျင်နာပါလားဒီလူဒီစနစ်မှာတို့လို့ရှိပါလားဆိုတော့ခဏတော့စက်ကျင်တဲ့လူတွေကိုယ်တိုင်ကျွန်တော်တို့ကိုယ်တိုင်စံပြနေတာကိုသူတို့ကကူးဆက်ပြောဝင်ပြီးတော့ပူပေါင်းပါလာတာကိုပဲကျွန်တော်တို့စီရင်အောင်ပါသို့တော့လက်နက်ကင်တဲ့လူချင်းဆက်ဆံတာတကယ်အကြောင်းဒီဖြစ်စဉ်လေးကိုကျွန်တော်တင်ပြပေးလိုက်ရတာနောက်ဆုံးဒီနေ့ compassion နဲ့ပတ်သက်တဲ့နောက်ဆုံးသတင်းတစ်ခုပါကျမကြီးနဲ့ပတ်သက်ပြီးကဘာမှာပညာရှင်တွေကဟို73ရာစု17ရာစု19ရာစုတည်းမိမျိုးဒီ17ရာစု10ရာစုတွေကဒီဆရာဝန်ဆိုတဲ့ပညာရှင်တွေအမျိုးမျိုးဒီခွဲစိတ်ကုသစမ်းသပ်မှုတွေအမျိုးမျိုးလုပ်ပြီးတော့ကျွန်တော်တို့ဒီယနေ့ဆေးပညာရအောင်မြင်မှုတွေယနေ့ဒီနောက်ဆုံးဖြစ်ခဲ့တဲ့ကပ်ဘေးကာလမှာကာကွယ်ဆေးတွေကိုကာကွယ်နိုင်တဲ့အနေအထားရဖို့အတွက်အရှိမအများကြီးလေးလာသိရင်မှုတွေအများကြီးလုပ်ခဲ့ရတာအများကြီးလေးလာခဲ့ရတာပြောရဒီ virus ရဲ့သဘောတရားခန္ဓာကိုယ်မှာရှိတဲ့သဘောတရား genetic ရဲ့သဘောတရားခန္ဓာကိုယ်မှာရှိတဲ့ organ တွေတစ်ခုချင်းရဲ့သဘောတရားခန္ဓာကိုယ်ဘလို့အလုပ်လုပ်တယ်အများကြီးပေါ့ဗျာအများကြီး brain လို့ဘလို့လုပ်တယ်အသက်ရှူလမ်းကြောင်းဘလို့လဲနှလုံးဘလို့လုပ်တယ်ကြောက်ကဘလို့အသေးစိတ်အဲ့ဒီထဲမှာဒီ virus ကဘလို့ဝင်တယ်အဲ့ဒီ T cell ကနေသွားတယ် V cell သွားတယ်ခဏကျွန်တော်ပြောသလိုအများကြီး spike protein ဘာညာကွီကွာတွေအများကြီးလေ့လာခဲ့ရတာအသေးစိတ်တွေလေ့လာခဲ့ရတာအဲ့ဒီမှာတစ်စင်ကျွန်တော်တို့ဒီဉာဏ်ပညာတွေတိုးတက်လာတဲ့အခါမှာလူတွေကိုကဲတင်ဖို့အတွက်အစားထိုးကူတာတွေလုပ်ခဲ့တယ်နှလုံးစားထိုးကူခြင်းကြောက်ကအစားထိုးကူခြင်း organ to organ ပေါ့ organ transplant လို့ခေါ်တယ်သက်ဆိုင်ရာအစားထိုးမှုမြန်မာနိုင်ငံမှာလည်းအောင်မြင်မှုနဲ့ကြောက်တဲ့အစားထိုးတာတွေအောင်မြင်ခဲ့ပါပြီမှာလေ။တော့မြန်မာနိုင်ငံရဲ့ဆေးပညာရဲ့ဆရာဝန်ကြီးများဒီဆေးလောကရဲ့ဒီ quality ပေါ့အစိတ်တန်းကမနှိပ်ပါဘူး။ဘာလို့မနှိပ်လဲသူတို့က UK လိုနိုင်ငံမှာလာဘွဲယူထားတာကိုအကုန်လုံး Glasgow University ကပဲဘွဲလာယူထားတာကို Edinburgh လို University ကဘွဲလာယူထားတာကို CRPH လို့ FRCS ဘာညာကွီကွာတယ်လीဆိုလိုချင်တာကဘာတကူဘွဲတွေအားလုံးဒီမှာသူတို့ရဲ့ဒီပညာနဲ့ပတ်သက်တဲ့ဒီကျွမ်းကျင်မှုတွေကကမ္ဘာနဲ့အဆင့်မီပါတယ်မြန်မာနိုင်ငံမှာလည်းအသေးကာကွယ်ဆေးတွေထုတ်နိုင်တဲ့ဆရာဝန်ကြီးတွေအများကြီးပေါ်ခဲ့ပါတယ်အသေးဆရာဝန်ကြီးသာတော်ခင်မောင်ဝင်းတို့ပါလို့ပေါ့နော်ကြောက်ကဆရာကြီးတွေဒီကြောက်က transplant တွေလည်းဘာမှပြန်လဲလုပ်ပေးခဲ့တယ်ကြတော့ကောင်းချင်းအမွာတွေလုပ်ပေးခဲ့တယ်ဒါပေမဲ့ဒီ organ to organ donation လုပ်တဲ့အခါမှာပြဿနာကလူသားတယောက်သေဆုံးမှအဲ့လူသားတယောက်ကနေလှူထားမှဒီခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းနှလုံးကိုနောက်တစ်ယောက်ကိုလိုအပ်တဲ့လူကိုလွှဲပေးလို့ရတာကလုံလောက်တဲ့ယောဂဖြစ်နေတဲ့လူနဲ့ဒီ demand နဲ့ဒီ supply ကမလုံလောက်ဘူး
အဲ့ဒီချိန်မှာပညာရှင်တွေက animal to human ကို organ donation လုပ်ဖို့လေ့လာနေတာကြားလာပြီပြောပြီးသားပါနော်ဒီနေရာမှာဘာသာရေးအရအငင်းပွားမှုတွေအများကြီးလာတော့မှာအဲ့ဒါအမှန်တရားပဲယနေ့ကိုဗစ်ကာကွယ်ဆေးကိစ္စကလည်းဘာသာရေးအရအငင်းပွားနေတာယုံကြည်ခြင်းအရအငင်းပွားနေတာအများကြီးပါတယ်ပြောချင်တာကဒီဆေးထဲမှာဘာပါတယ်လဲဟာလာဟုတလားဥပမာတချို့ကကြတော့ဘာပါတယ်လဲဒါမျိုးတွေအများကြီးဟိုတရိတ်ဆန်ရဲ့ဟိုအသွေးသားတွေပိုင်ငါတို့မထိုးဘူးဒါကြတော့တချို့ဘာသာရေးအယူဝါဒတွေအများကြီးဒါတွေအငင်းပွားမှုရှိမယ်ဒါလက်ခံတယ်ဒါပေမဲ့အဲ့ဒါတွေပို့ပြီးတော့အငင်းပွားစရာဖြစ်တယ် animal လို့ခေါ်တဲ့တရိတ်ဆန်ရဲ့ organ တွေကနေပြီးတော့ human လို့ခေါ်တဲ့ကျွန်တော်လူသားတွေရဲ့ organ နဲ့အစားထိုးဖို့သူတည်တဲ့နာတွေလုပ်နေတာစူးစမ်းနေတာကြားလာပြီဒါအငင်းပွားချက်တစ်ခုပေါ့သို့တော်လေအဲ့ဒါနဲ့ပတ်သက်ပြီးတိတ်ပံရဲ့စမ်းသပ်မှုတွေကတော့နောက်မဆုတ်သွားဘူးဒီနေ့အမေရိကန်နိုင်ငံမယ်ရီလန်းပြည်နယ်မှာဒီလူကနှလုံးရောဂါဝေဒနာရှင်မှာသူ့တက်ကရက်ပိုင်းပဲကြံတော့မယ်ဘယ်သူမှမသိနိုင်တော့ဘူးနောက်ဆုံးအဆင့်ကိုရောက်နေပြီတရက်လားနှစ်ရက်လားသုံးရက်လားတစ်ပတ်လားဘယ်သူမှမသိတော့အချိန်မှာသူ့ရဲ့ choice ပဲ compassionate လို့အမှသုံးတယ်သမ္မတဒေါ်နယ်ထရန့်သုံးတယ်လို့ပဲ compassionate သူ့ရဲ့ choice ပဲသူ့ရဲ့အသနာကယူနာနဲ့မေတ္တာကယူနာနဲ့သူ့ရဲ့ရွေးချယ်မှုပဲဒါမှမသူမရွေးဘူးဆိုရင်တော့သူတဲ့ဘာလို့သူ့ကိုလှူမဲ့ဒိုနာချက်မရှိဘူးအဲ့ဒီချိန်မှာသူတို့စမ်းသပ်ထားတဲ့ကနတော့ animal to human တရိတ်ဆန်ရဲ့ဒီတစားပလာတွေပေါ့နော်ဒီကိရိယာတွေနဲ့လူသားကိုအစားထိုးဖို့လုပ်နေဆိုတဲ့ဟာကိုသူ့ကို choice ကိုမေးတဲ့ချိန်မှာလူနာရှင်က90ကျော်လို့ပြောပါတယ်ဒါမရရင်သူ့မှာမရှိတော့ဘူးပြောချင်တာအချိန်မျိုးအသက်ရှူရသွားပြီးလူလောကကြီးကခွဲခွာရတဲ့ချိန်မှာသူ့ရဲ့ရွေးချယ်မှုပဲဒါဆိုရင်ဒီတရိတ်ဆန်တွေရဲ့ဒီ organ တွေကိုလူသားရဲ့ organ တွေနဲ့လဲတဲ့ချိန်မှာ direct လဲလို့ရတယ်မရပါဘူးတဲ့အဲ့ဒီတရိတ်ဆန်ရဲ့ organ ကိုကနလိုအပ်တဲ့ genetic လို့ခေါ်တဲ့အခုကျွန်တော်တို့မျိုးရိုးဗီဇဟာတွေအားလုံးကိုအသွင်ပြောင်းအောင်တို့အများကြီးလှုပ်ထားပြီးသားပါပြောချင်တာကဒါလိုက်တရိတ်ဆန်ရဲ့ organ ကိုယူပြီးတော့လူသား organ နဲ့ထည့်ပေးတာမဟုတ်ပါဘူးလူသား organ ကြတော့ဥပမာလူသားတစ်ယောက်ရဲ့နှလုံးကိုနောက်လူသားတစ်ယောက်ကိုအစားထိုးတာဒါလိုက်စားထိုးလို့ရတယ်ဒါပေမဲ့အခုတရိတ်ဆန်ဟာကြတော့အဲ့တရိတ်ဆန်ရဲ့ organ ကိုသူတို့ကယူထားပြီးမှအဲ့ဒီလူသားခန္ဓာကိုယ်တွေကိုထည့်ဖို့အတွက်အခုပြောင်းဖို့အတွက် genetic နဲ့ပတ်သက်တဲ့ဟာတွေအများကြီးလောက်ရသေးတယ်လို့ပြောတယ်အဲ့ဒီအတွက်သူတို့ကစမ်းသပ်တာဟို operation ပြီးသွားပါပြီဒါပေမဲ့ဘယ်လောက်ထိအောင်မြင်မလဲစောင့်ကြည့်နေတဲ့အနေအထားပဲရှိသေးတယ်အောင်မြင်ခဲ့တယ်ဆိုရင်တော့စောစောတုန်းကလို့ကဘာမှာလူသားတွေအများကြီးကိုကယ်တင်ပေးနိုင်မယ်ပြောချင်တာက demand နဲ့ supply တွေမျှတယ် demand ရရှိတဲ့လောက် supply ကအများကြီးရှိတယ်တရိတ်ဆန်တွေအများကြီးကိုအဲ့ဒီတရိတ်ဆန်ရလည်းမွေးယူလို့ရတာကိုအခုတုံးလိုက်တာကတော့ pig လို့ပြောပါတယ်ဝက်ခန္ဓာကိုယ်ရဲ့နှလုံးကိုအစားထိုးလိုက်တယ်လို့ပြောပါတယ်ဒါပေမဲ့အဲ့ဒီအစားထိုးမှုကလည်းဒါရိုက်ယူတာမဟုတ်ဘူး genetic တွေအများကြီးပြုပြင်ထားပြီးမှယူတယ်လို့ပြောပါတယ်ဒါဒီယနေ့တိတ်တန်ရဲ့အောင်မြင်မှုတစ်ခုပါသို့တော်လေကျွန်တော်ပြောသလိုပဲအငင်းပွားစရာအများကြီးရှိပါတယ်အများကြီးမှအများကြီးပါတို့ဒါကြောင့်လေသူတို့ဒီနေရာမှာ compassionate ကိုသုံးတာ compassion ရဲ့အဓိပ္ပာယ်လေးကိုကျွန်တော်ထပ်ပြီးတော့ဘာသာပြန်ပေးပါမယ်ကျွန်တော်လည်းမှားမှာဆိုလို့တေချာ dictionary ကနေကြည့်ပြီးပြောတာပါ online dictionary ပေါ့နော် compassionate ကမေတ္တာကရုဏာတရားကြီးမားတော့တဲ့အကျဉ်းနာပူတော့တဲ့ compassion ဆိုတာအသနာကရုဏာအကျဉ်းနာမေတ္တာစာနာရိုင်းပင်တတ်မှုအဲ့တော့ဒီလိုနေရာမှာ compassion ကိုသုံးပါတယ်အဲကြောင့် compassionate အရာသူ့ရဲ့ရွေးချယ်မှုပဲသူ့ရဲ့အသက်ရှင်မှုပဲဒါပေမဲ့ operation အောင်မြင်သွားပါပြီဒါပေမဲ့နောက် test ဖြစ်လာမှအားလုံးကိုတော့ဆက်လက်စောင့်ကြည့်နေတာပဲဘယ်လောက်ထိ fully အောင်မြင်မလဲဘယ်သူမှမသိသေးပါဘူးဒါနေ့နိုင်ငံတကာသတင်းတွေမှာပြနေတဲ့ဟာလေးကိုကျွန်တော်ကညှဝေပေးလိုက်တာပါဒါကြောင့်ကျွန်တော်ပြောချင်တာကလူသားဆန်သောလူသားစနစ်ပါဒီထဲမှာမှအာဏာပိုင်များဟာလူသားဆန်ပါတယ်အဲ့ဒီထဲမှာမှတချို့သောပုဂ္ဂိုလ်များကဒီဥပဒေကိုတစ်မျိုးလောက်တာမျိုးလူရကတော့ဒါသူတို့ဖြေရှင်းရမှာပြောချင်တာက bit line တွေပေါ့အလိမ်တရားတွေကအချိန်တိုင်းပေါ်တာပဲလိမ်လို့မရပါဘူးအခုလို
ကျွန်တော်တို့ကနပြောတဲ့ freedom ကနေလာတာ freedom of expression freedom of information freedom of assembly freedom of belief freedom of expression ကနေ freedom of media freedom of press freedom of information ကနေပြီးတော့ပြည်သူတွေရဲ့သတင်းတိမှုဒီကနေပြီးတော့ဒီအခြေခံအကြောင်းတရားတွေကိုယုံကြည်ထားတဲ့စနစ်မှာကြီးပြင်းတဲ့လူတွေ train လုပ်ခံထားတဲ့လူတွေယုံကြည်နေကြတဲ့လူတွေအဲ့ဒီယုံကြည်တဲ့လူတွေထဲမှာတော့စောစောတော့အာနာပိုင်များကိုဘလောက်ပဲကြောက်အဲ့ဒီအာနာပိုင်များနဲ့သူတို့နဲ့လွတ်ပြီးဆိုရင်တော့ဒါမျိုးသတင်းတွေထွက်လာတာပဲအဲ့ဒါကလည်းဦးသမ္မတဒေါ်နယ်ထရန့်ရဲ့နောက်ဆုံးနေ့များမှာသမ္မတတပ်တန်းနောက်ဆုံးနေ့များမှာသူနဲ့အတူတူလှုပ်ဆောင်ခဲ့တဲ့ဝန်ထမ်းတွေကပဲစာအုပ်တွေရေးပြီးတော့သတင်းထုတ်ပြန်တာဘာဖြစ်လို့လဲဒီချိန်မှာသူတို့တက်လာတာစီးပွားရေးပဲအဲ့ဒီစာအုပ်တွေပေါက်သွားရင်မီလီယံနာတွေဖြစ်မှာပဲဒါပေမဲ့ဒါကလေသူတို့လိမ့်လေရေးတာမဟုတ်ဘူးသူရေးတာအားလုံးဒီအချက်လက်မမှန်ပဲနဲ့ရေးရင်သမ္မတဒေါ်နယ်ထရန့်လို့ဩဇာအာဏာရှိတဲ့ချမ်းသာတဲ့မီလီယံနာတစ်ထည့်ကတရားစွဲမှာပေါ့သူမမှန်ပဲနဲ့တော့ဒီအချက်လက်တွေကိုသူမရေးရပါဘူးမှန်ကန်တဲ့ဟာကိုသူ revelation လုပ်တာပါဒါကြောင့်လေတချို့အချက်လက်တွေကျွန်တော်အားလုံးသိခဲ့ရတာပြောချင်တာကမြန်မာနိုင်ငံမှာ justice ကိုတကယ်လိုချင်နေဆိုရင်အမှန်တရားကိုတကယ်လိုချင်နေဆိုရင်အာဏာရှင်များကင်းမဲ့မှရမှာဘာဖြစ်လို့ဒီ justice ကိုပေါ်ဆောင်ဖို့ဆိုတာအဲ့ဒီအာဏာရှင်များကအာဏာနဲ့ချိန်ချောက်ထားသူကြီးပေါ်တဲ့လူကမပေါ်ရဲဘူးလေဒီတော့တရားပဲအဲ့တော့ကျွန်တော်တို့ဒီ freedom နဲ့ဒီစနစ်ကိုအကောင့်တွေပေါ်နေတာဖြစ်တဲ့အတွက်ဘလောက်ပဲ bit line တွေလို့အမှန်တရားကတော့တနည်းပေါ်တာပါပဲအဲ့ဒီအမှန်တရားအတွက်လေကျွန်တော်တို့ဝန်ကြီးချုပ်တာတကယ်ခဏတော့လို့လူတရားပါတီနော်ရိုးရိုးတို့အစည်းအဝေးပဲလုပ်ပြီးတော့အပန်းဖြေပြီးတော့ထိုင်ပြီးစကားပြောတာခွင့်လို့ရသေးတယ်ဒီလိုဖိတ်စာနဲ့တကွာပါတီဆိုပြီးတော့တက်ဖို့ဖိတ်တာမျိုးကတော့ကျွန်တော်ထင်တယ်ဒီကျွန်းနိုင်ငံလေးဖြစ်တဲ့ UK နိုင်ငံမှာမြည်သူကမှလည်းဒါကိုလက်ခံမယ်လို့မထင်ပါဘူးအထူးသဖြင့်ဒီကိုဗစ်ကာလကြီးမှာအသက်ဆုံးရှုံးတော့ဒီမိသားစုဝင်ပေါ့လူ3သိန်းခွဲ2သိန်းရဲ့မိသားစုဝင်များလဲဘယ်လိုမှလက်မခံနိုင်ပါဘူးစိတ်ဆိုးကြမှာပါပဲဒီအတွက်ဒီအမှန်တရားတစ်ခုကိုဖြည့်ရှင်းပေးရမှာပါအဲ့ဒီအတွက်လေသူ့ရဲ့ moral authority လို့ခေါ်တဲ့ကျင့်ဝတ်အရာသူ့ရဲ့တိုင်းပြည်ကိုအုပ်ချုပ်နိုင်မှုဥဆောင်နိုင်မှု trust အရာသူဒီကျွန်တော်တို့စနစ်မှာကျွန်တော်တို့သွားကျင်တဲ့စနစ်မှာဘယ်သူမှဒါကိုညှင်းပယ်လို့မရပါဘူးပြောချင်တာကကျွန်တော်တို့သွားကျင်တဲ့စနစ်ဒီ trust ကိုသွားတာတာဝန်ခံမှုတာဝန်ယူမှုရှိရမှာအဲ့ဒီထဲမှာတရားကျင်နာမှုရှိရမှာကလေးငယ်များကိုကလေးငယ်လိုပဲကျွန်တော်တို့စဉ်းစားဖို့လိုအပ်တယ်ဒါလေးကိုကျွန်တော်ကဒီနေ့မိမောင်းထုတ်ပြလိုက်တာဘယ်လိုအသေးနှလုံးနေနဲ့များဒီလေရင်ပေါ်တွေကနေပြီးတော့ဒီဘုံကြီးတွေပြစ်ချနေတာလေဘယ်လိုအသေးနှလုံးနေနဲ့များရဟရင်ပေါ်ကနေသူတို့ပြစ်ချနေသူတို့လည်းယောက်ျားပဲသူတို့လည်းမြေပြင်မှာစစ်သားတွေအများကြီးတနိုင်ငံလုံးမှာမြို့တိုင်းမှာတက်ရင်တွေမှာအများကြီးရှိတာပြီးတော့သူတို့မှာလက်နက်တွေလည်းအပြည့်အစုံနေအဲ့လက်နက်တွေကိုတင်ပို့မဲ့ကားတွေလည်းအပြည့်အစုံနေနော်အဲ့လူတွေအားလုံးအများကြီးအဲ့တော့ယောက်ျားချင်းလူသားချင်းစီရင်ထိုးကြပါလားအဲ့လိုစီရင်ထိုးတဲ့အခါကျရင်စောစောတော့လို့ကိစ္စလေးတွေကိုရှောင်လို့ရမှာအခုအဲ့လိုလည်းမဟုတ်ပဲနဲ့အပေါ်ကနေမမြင်မစမ်းနဲ့တွေ့သမျှဟာကိုကျဲချနေပြီဆိုရင်တော့စောစောတော့ကကျွန်တော်ပြောသလိုဒီကလေးငယ်များကိုထဲ့မစင်စားတော့ဘူးလားအဲ့ဒီကလေးငယ်များဆိုတာလုံးဝအပြစ်ကင်းနေဒါကိုလူကြီးမင်းများတစ်ဖက်ကလူကြီးမင်းမကိုပြောချင်တာပါကျွန်မိုင်ရှင်ကြီးများကလူကြီးမင်းများစဉ်းစားကြပါဦးသူတို့နဲ့ပတ်သက်တဲ့မိသားစုဝင်များဝိုင်းပြောကြပါဦးကျွန်တော်တို့ဒီလူသားဆန်တဲ့စနစ်တစ်ခုကိုတိဆောက်ရမှာပါအဲ့ဒါလေးအားလုံးကိုမိမောင်းထုတ်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါဒီအပြန်လန်ဆွေးနွေးတဲ့ဒါကျွန်တော်တို့သတင်းတင်ပြမှုပုံစံလေးနဲ့သတင်းလေးတွေနဲ့သတင်းသုံးသပ်ချက်လေးတွေကိုတင်ပြပြီးသွားတာပါပြည်တွင်းမှာသတင်းကတော့ကျွန်တော်ကအကုန်လုံး information လည်းမရနိုင်ပါဘူးဒါကြောင့်ကျွန်တော်ဒီမှာဖတ်ရတဲ့တချို့သတင်းများကိုပဲမျှဝေပေးလိုက်တာ confirmation လည်းပေးလို့မရပါဘူးအဲ့တော့ပြန်လည်ဆွေးနွေးလို့ရပါတယ်သိချင်တာလေးတွေရှိရင်အပြန်လည်ကျွန်တော်ရဲ့ဒီ show အနေနဲ့အေက NUG နဲ့ဆွေးနွေးနေပါတယ်ဟုတ်ကဲ့ကျွန်တော်လည်းမနေ့က RFA သတင်းရပဲသိရတာပါ RFA မှာတင်ထားတာပါသတင်းမှာအဲ့ဒီအတွက်လည်းဝန်တာပါတယ်ဟုတ်ကဲ့ပါ
တို့သားသမီးပဲဖြစ်ဖြစ်ဘယ်သူသားသမီးပဲဖြစ်ဖြစ်ပါကလေးဆိုတာကလေးလိုပဲစဉ်းစားရမှာအဲ့တော့ကလေးငယ်များနဲ့ပတ်သက်ပြီးရင်ကျွန်တော်တို့ public တွေအနေနဲ့လေဒီ comment တွေရေးတဲ့နေရာမှာအထူးသတိထားပါကျွန်တော်တော့ဒါတိုက်တွန်းခြင်းပါတယ်မနေ့ကသတင်းတွေအများကြီးတက်နေတာကျွန်တော်လည်းတွေ့ပါတယ်ဒါပေမဲ့အထူးသတိထားပါကျွန်တော်တို့လူသားဆန်မှုလို့တယ်သူတို့လူသားမဆန်တာနဲ့ကိုလူသားမဆန်တာဆိုတာမဲ့သွားလို့မရပါဘူးကျွန်တော်တို့ဒီလူသားဆန်တဲ့စနစ်ကိုယုံကြည်လို့တောင်းဆိုနေတာအထူးသတိထားပါအဲ့ဒီ public comment များကိုဟုတ်ကဲ့ပါဘယ်ကြီးမှာဆန္ဒပြတယ်တော့ကျွန်တော်တို့ပြည်သူများလားဟုတ်မှာပါကျွန်တော်တို့မသိပါဘူးဟုတ်မှာပါကျွန်တော်မသိပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒီသတင်းလဲကျွန်တော်လည်းဖတ်ရပါတယ်နားထောင်ရပါတယ်ကျွန်တော်ပြောနေတယ် BBC မှာပဲနော် BBC တို့ RFA တို့ VOA တို့ကတော့အဲ့လိုမျိုးသတင်းတွေဆိုသူတို့ရတယ်ခင်ဗျာသူတို့ကသတင်းဌာနကြီးတွေဖြစ်တဲ့အတွက်သူတို့မှအဆက်အသွယ်ကောင်းတယ်ဒါကြောင့်သူတို့လည်းကျွန်တော်တို့ကလက်လွတ်လို့မရပြန်ဘူး BBC ကနေနားထောင်ရပါတယ်အော်ထောင်ပိုင်ရဲ့ကိစ္စဟုတ်ပါတယ်သူရဲ့မှားရင်းတဲ့ရွေးချယ်မှုကြောင့်မလိုလားအပ်တဲ့ဒီသူ့ရဲ့မိသားစုဝင်တွေကိုဝန်ထမ်းတွေကိုကျွန်တော်တို့ PDF ကလေးတွေပါအသက်တွေဆုံးရှုံးကုန်တာပါဒါတော့ရေးလို့ရပါတယ်ပြောပါဒါကျွန်တော်ဒီပို့လို့ရပါတယ်ကျွန်တော်ကိုဆက်သွယ်လာတဲ့မိသူကမဆိုလဲကျွန်တော်ကအတတ်နိုင်ဆုံးပြန်ပါတယ် UK ရောက်လို့လာလဲခြင်းလဲဆက်သွယ်ပါကျွန်တော်တွေ့ပါတယ်မိတ်ဆွေတွေတွေ့ခြင်းလို့ပြောတယ်စကားပြောခြင်းလဲဆိုရင်လဲကျွန်တော်တွေ့ပါတယ်ကျွန်တော်တို့ကတမှုကပါဟုတ်ကဲ့ပါခင်ဗျာတမှုကဟုတ်ကဲ့ပါတမှုကကျွန်တော်နဲ့ဒါရေးဆက်ရှိတဲ့မျိုးတစ်မျိုးပဲပေါ့နော်မိတ်ဆွေတွေတငယ်ချင်းတွေတမှုမှာတစ်ချိန်ကကြောင်းနေပဲရှိခဲ့ပါလေဒါကိုပြောချင်တာပါဒီစကိုင်းတိုင်းဒီမှာတမှုလဲပါတယ်လीတမှုကချင်းပြင်းနေမဟုတ်ပါဘူးစကိုင်းတိုင်းကပါဒီတော့ပါတယ်ကျွန်တော်ပြောချင်တာကပြည်သူတွေကဒီကျေးဇူးပါဟိုပြည်သူတွေကစကိုင်းတိုင်းကပြည်သူတွေက US ကနည်းနည်းညင်နေတာဆိုတော့ကျွန်တော်အမြင်ကတော့ညင်နေတာမဟုတ်ပါဘူးသူတို့ကလည်းဒီလွတ်တော်ဆိုတာတော့သွားလာတာဖြစ်တာပေါ့နော်ဒါသူတို့ဒီတခြားကိစ္စရပ်တွေရှိနေတယ်ဒီရက်ပိုင်းမှာသူတို့လည်းသူတို့လှုပ်တင်လှုပ်ထိုက်တာလုပ်နေတာပေါ့နော်ဟို policy ရတော့ဒီမမကြီးရတော့မနေ့ကတော့ဆန်းစုကြည်နဲ့ပတ်သက်ပြီးတော့လှုပ်ပေးဖို့တော့သူတို့ statement တွေတော့ထုတ်တာပေါ့လေဟိုကျန်တဲ့ဟာတွေကဟိုသူတို့ထုတ်ပြောစရာမလိုဘဲနဲ့သူတို့ကူညီလို့ရနေတဲ့ဟာတွေသူတို့ကူညီနေမှာပေါ့ကျွန်တော်တို့လည်းသိစရာမလိုပါဘူးဟိုတန်ရေးတမရေးဆိုတာလူရှိသူရှိထုတ်ပြောတာနဲ့နောက်ကွယ်ရလောက်တာနဲ့မတူဘူးလေအော်မီးဖြတ်လိုက်တော့တဲ့မီးဖြတ်လိုက်တော့ဒီဘက်ကဘာမှမရစစ်တပ်နဲ့ဆွဲချတာအကုန်ပါသွားတာတဲ့အော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါမျိုးတွေပေါ့နော်မီးဖြတ်လိုက်တော့သူပြစ်ကိုပြစ်တွေဖြစ်သွားတော့ဒီအကုန်လုံးပါကုန်တာပါဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်တို့ပြောသလိုပဲဟိုရတာပြည်သူတွေကိုကြားမှာပါအထူးသဖြင့်ကလေးငယ်များကိုညာကုန်ညာပါမယ်ဒါလည်းနဲ့ကပိဋိပက္ခမှာကလေးငယ်များကိုမထည့်သွင်းရပါဘူးအဲ့လေးပါတော့အသိကတိရောက်ဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရဲ့ဗီဒီယို line မို့တက်ရချိုးဖွားနေမဆိုင်ပါဘူးဒါတွေကမဆိုင်ပါဘူးကျွန်တော်လည်းမနေ့ကသူတို့ပြောနေဆိုနေတာကြားပါတယ်ဟိုသူတို့ဘက်ကကျွန်တော်ကတော့ကျွန်တော်ရှုထောက်ကရှင်းတယ်သူတို့ဘက်ကပြောတာကိုကျွန်တော်စိတ်ကိုမဝင်စားဘူးကျွန်တော်ဘက်ကပြည်သူတွေကိုပဲရှင်းပြခြင်းတယ်ကျွန်တော်သွားမယ်လမ်းကြောင်းပဲပြောခြင်းတယ်ဟိုသူတို့ကဘလို့ပဲပြောဒါတော်လိုင်းရေးလုပ်နေတာခင်ဗျတော်လိုင်းရေးလုပ်နေတာဖြစ်တဲ့အတွက်တော်လိုင်းရေးအကြောင်းပြောတာဘာမှမတူစမ်းပါဘူးနောက်ပြီးတော့ကျွန်တော်တို့ဒီဒါပြည်သူအချစ်တော်ပါဟိုပြီးတော့ကျွန်တော်တို့
လုံနေတာလေကျွန်တော်တို့အောင်မြင်သွားရင်အာဆီယံဒေသအတွင်းရိုက်ခတ်မှုဖြစ်နိုင်သလားဆိုတော့ဖြစ်နိုင်တာပေါ့အားကြမှာပေါ့နော်အားကြမှာပေါ့ဒါဘာလို့ဆိုအားကြမှာပဲလीကျွန်တော်တို့စနစ်နဲ့ကျွန်တော်အောင်မြင်ယူနေမကဘူးကျွန်တော်တို့ကမှန်မှန်ကန်ကန်နဲ့ဒီစနစ်ကြီးကိုအကောင့်ထဲပေါ်ပြီးတော့ပြည်သူတွေကတာယာသောလူပောင်မှာပျော်ရွှင်ချမ်းမြေ့စာနဲ့မျှမျှတတပြည်သူဒေါ်လာရေးကြီးနဲ့အာဆီယံနိုင်ငံနဲ့အတူကမ္ဘာမှာတိုးတက်ကြွယ်ဝချမ်းသာလာရင်လူတိုင်းအားကြမှာပေါ့ဒါအမှန်တရားပဲမကြခင်အပြောင်းလဲဖြစ်နိုင်သလားဆိုဖြစ်နိုင်နေပါပြီအပြောင်းလဲဖြစ်ဖို့ပဲလောက်ကလိုအနေထားတွေဖြစ်နေတာပေါ့โอเคမီးဖြတ်တာလဲအဲ့တဘောပဲလေသူတို့မီးဖြတ်မယ်ရေဖြတ်မယ်မီးဖြတ်ရင်ပြည်သူတွေဒုက္ခရောက်လို့မယ်ရေမလာဘူးလို့မယ်ရေတွေလူတွေခတ်ဆင်းခတ်ရမယ်လူတွေကိုအလုရှုံနေအောင်လုပ်ထားမှာလေဟုတ်ကဲ့ပါတမှုကိစ္စကကျွန်တော်လည်းအကြမ်းပြင်းဖတ်လိုက်ရတာပါဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့သူရဲကောင်းများလောက်တာမှန်ပါတယ်သူတို့စုပ်ပေးလိုက်တယ်လို့ပြောတာမှန်ပါဒီလိုပဲဖြစ်ရမှာပါဟိုကြောချနာကတော်ရေးတစ်ခုဖြစ်တယ်ဆိုတာလက်နက်ကတိုက်ပွဲဖြစ်တယ်ဆိုတာအပြေအရှင်းရှင်းလေးပဲလीသူကကျွန်တော်တို့ဒီနေမြေစိုးမိုးရေးထဲမှာပါပြီးသားလေဒီနေမြေကိုကျွန်တော်တို့စိုးမိုးယူမယ်ဆိုရင်သူ့ထောင်ဆိုတာလဲသူကဖယ်ပေးရမှာပဲလीအဲ့မှာရှိတဲ့မတရားဖမ်းတဲ့လူတွေလွှတ်ပေးရမှာပဲလीဒါတွေကမထူးဆန်းပါဘူးဒါပေမဲ့လက်နက်ကပဋိပက္ခဖြစ်လာတဲ့အခါမှာလက်နက်နဲ့ပဋိပက္ခတစ်ဖက်တစ်ဖက်ပြစ်ကြခတ်ကြတာလည်းမထူးဆန်းပါဘူးအချိန်ကြီးအချိန်ခါရပါပဲဒါပေမဲ့ကျွန်တော်တို့တော်လိုင်းဘက်တော်သားများကိုအပြည့်အဝယုံကြည်ပြီးသားကျွန်တော်တို့ဒီလူသားဆန်တော်လူတွေလူသားမဆန်တာသူတို့ဆိုတာအပြည့်အဝယုံကြည်ပြီးသားသူတို့ကဘာပြောကျွန်တော်တို့ကလက်မခံပါဘူးကျွန်တော်တို့ဘက်ကလူတွေပဲယုံကြည်ပါတယ်ဟာဟုတ်ပြောချင်တာUK မှာဘလုံးပဲတစ်ခါလောက်ကြည့်ချင်တယ်ဟုတ်ကဲ့ပါကျွန်တော်ကတော့အိမ်သားမှာကြည့်တာတော့တစ်ခါမှမကြည့်ဘူးပါဘူးဘာမှအကူအညီမရှိရင်မအောင်နိုင်ဘူးလားပြောနိုင်လားဆိုတော့အကူအညီရရှိပါတယ်ဘာလို့မရှိရမှာလဲကျွန်တော်ပြောသလိုပဲစောစောက US ကငြိမ်နေလားမေးတယ်ဆိုတော့လူသိရှင်ကြားထုတ်မပြောတာနဲ့ငြိမ်နေတာနဲ့ကျွန်တော်တို့ကဒါလိုက်အချိုးမကြဘူးလေသူတို့လုံးစရာရှိတာလုံးနေမှာပေါ့ဒါပေမဲ့အကူအညီကတော့နှစ်ဖက်လုံးလိုတာပဲသူတို့ပဲလေသူတို့ဟိုဘက်ကယူသလိုကျွန်တော်တို့လည်းယူမှာပဲလေပြောချင်တာကနိုင်အောင်တိုက်မှာဘူးနိုင်တဲ့ထိသွားမှာဆိုတော့မျှတတဲ့အကူအညီတွေနဲ့ကိုယ့်ဘက်ကတရားမျှတတဲ့ပုံစံနဲ့ပဲသွားမှာပါအကူအညီကမရစရာမရှိပါဘူးရမှာပါရနေပါတယ်ခွန်စံကြီးကကိစ္စကတော့အာဆီယံအားလုံးသဘောထားလို့မထင်ပါဘူးသူရဲ့ပုံကိုယ်ကြီးလို့ပဲကျွန်တော်ယူဆပါတယ်အေးနဲ့မြို့သားညီညွတ်ရေးအစိုးရဆွေးနွေးရလက်ကရနိုင်ပါတယ်ရကိုရမှာပါမရစရာမရှိပါဘူးရမှာပါဗိုလ်ချုပ်ထိုးမြင့်နိုင်တို့ကကျွန်တော်မနေ့ကပြောသလိုပဲအာဏာရှင်များကိုတော်လှန်ဖို့အတွက်ပေါ်လာတာအဲသူနဲ့အတူတူတော်လှန်ပေးမဲ့မိတ်ဆွေနဲ့သူမလက်တွဲမှာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်စီတန်ဝန်ထမ်းများကိုလည်းကျွန်တော်ကအထူးလေးစားပါတယ်ကျွန်တော်တို့ရဲ့ဒီသူရဲကောင်းတွေပါNUCC ကသတင်းစာရှင်းလင်းပွဲလုပ်ဖို့ကြိုးစားနေပါတယ်ဒါပြည်တွင်းမှာလည်းအားလုံးသိတဲ့အတိုင်းအနေအထားတွေဖြစ်နေတော့သူတို့လည်းချင်းချင်းနေတာပါကျွန်တော်တို့ကဟိုတိုင်းသားတွေနဲ့ဒီအေးနဲ့ energy ဆွေးနွေးပွဲရလက်ကကျွန်တော်တို့တို့အောင်ပွဲပဲလေအများကြီးဆွေးနွေးပွဲတွေရမှာပါကျွန်တော်တို့ကရန်ကုန်တကာကတန်ကြီးတမကြီးပြည်တွင်းမှာရှိတဲ့ကိုယ်တိုင်းသားအချင်းချင်းနဲ့အရင်စီးလုံးပြီးတော့တယောက်တည်းအရှုပ်ပေးပြီးတော့သွားမှာပါကြောက်ကဦးတန်းကြီးဟုတ်ပါတယ်ကျွန်တော်စောစောကနာမည်စဉ်းစားနေတာကြောက်ကဦးတန်းကြီးပါဟုတ်ပါတယ်သူစီကမာလာနီနာဖြစ်နိုင်ပါတယ်ဒါသူတော်ချင်းလွန်းပေါ့နော်ဖြစ်နိုင်ပါတယ်ဒါပေမဲ့မတူပါဘူးဟုတ်ပါတယ်ဒီဥပိသန်းရဲ့အေးမှာပြောတာလဲကျွန်တော်ထားဒါကြောင့်ကျွန်တော်ပြောတာလေ CRPH plus တိုင်းသားလွတ်တော်အမှတ်များဒီနေရာမှာကျွန်တော်ပြောတဲ့ဟာကနည်းနည်း
ကျွန်တော်တို့ discussion လုပ်စရာတွေရှိတယ်ပေါ့နော် negotiation ပြောချင်တာကကျွန်တော်တို့ ਨੇ ပူပေါင်းတဲ့ရိုးရိုးလေးပဲကျွန်တော်ပြောမယ်ဒါကျွန်တော်ရဲ့ opinion လုံးဝနော်ဒါဘယ်သူနဲ့မှမဆိုင်ဘူးနိုင်ငံရေးဥဆောင်မှုကို NLD ကပဲလောက်ရတာမျိုးထက်နိုင်ငံရေးဥဆောင်မှုကိုကျွန်တော်တို့ ਨੇ ပူပေါင်းမဲ့တိုင်းရင်းသားဥပမာ AA ကပူပေါင်းရင် AA ကရခိုင်နိုင်ငံရေးသမားတွေတို့အတူရွေးပေးဥပမာကရင်ကပူပေါင်းရင်ကရင်နိုင်ငံရေးသမားတွေရွေးပေးကချင်ကပူပေါင်းရင်ကချင်ကသူ့နိုင်ငံရေးသမားအစ်စ်တွေကိုရွေးပေးအဲ့ဒီလူတွေနဲ့ CRPH+ တိုင်းသားလွှတ်တော်ဖွဲ့စည်းနေတာဘာဖြစ်လို့လဲပြည်တွင်းမှာတို့အတူရှိနေတဲ့နိုင်ငံရေးပါတီတွေကတသက်တကယ်တမ်းကျွန်တော် Federal ကျွန်တော်သွားမယ်ဆိုရင်အဲ့ဒီ Federal မှာဥမာကရင်ပြည်နယ်မှာဆိုကရင်တက်နေကရင်တွေကတက်ကပြည်သူကလက်ခံတယ်ကရင်တက်ကလည်းလက်ခံတယ်နိုင်ငံရေးသမားတွေကတိုင်းပြည်ကိုဦးဆောင်ပါလိရခိုင်မှာလည်း Federal သွားမယ်ဆိုရင်အေးတက်နေအေးတက်နေအစဉ်ပြေတဲ့ရခိုင်ပြည်သူတွေထောက်ခံတဲ့ရခိုင်နိုင်ငံရေးသမားတွေကဦးဆောင်ပါလိအဲ့တဘောတရားပဲဖြစ်တဲ့အတွက်ယခုတည်းကတိုင်းသားတက်တွေကိုကျွန်တော်တို့ပူပေါင်းပြီးတော့အဲ့တိုင်းသားတက်တွေနဲ့အဲ့တိုင်းသားပြည်သူသူတက်ဆိုင်ရာပြည်နယ်ရခိုင်ပြည်ချင်းပြည်အဲ့ဒီကရွေးပေးတဲ့နိုင်ငံရေးသမားတွေနဲ့ကျွန်တော်တို့ခဏတော့အောင်လို့စုပေါင်းဥဆောင်ပြီးတော့နိုင်ငံရေးကိုယခုတည်းကတိုင်းသားနိုင်ငံရေးသမား plus NLD plus ပြည်တွင်းနိုင်ငံရေးသမားများကဥဆောင်ရင်ယခုတည်းက Federal စနစ်နဲ့ပို့ပြီးတော့ခိုင်မာပြီးတော့နိုင်ငံတကာမှာပို့ပြီးကျစ်လက်မဲ့အခင်းချင်းမျိုးလို့ကျွန်တော်ကယူဆပါတယ်ဒါကျွန်တော်ရဲ့တူဦးတဲ့အမြင်ပါအဲ့တော့စီးရေးမှာကျွန်တော်တို့ပူးပေါင်းနေတယ်လို့ပဲနိုင်ငံရေးမှာလည်း CRPH တူဦးနဲ့သွားတာနဲ့စာရင် CRPH ဒီ legitimacy ရတယ်လွှတ်တော်ကိုယ်စားလှယ်ရတယ်အဲ့ဒါသက် plus ဒုတိမဟုတ်ယနေ့ရခိုင်ပြည်သူတွေယနေ့ရခိုင်တပ်တွေယနေ့ကရင်ပြည်သူတွေယနေ့ကရင်တပ်တွေယနေ့ကချင်ပြည်သူတွေကချင်တပ်တွေကယုံကြည်တဲ့နိုင်ငံရေးသမားဥပမာဆို၄ကီကိုမှရှိတဲ့ကရင်နိုင်ငံရေးသမားဥပမာပြောချင်တာဟုတ်လားသူတို့ထိန်းချုပ်ထားတဲ့နေမှာရှိတယ်အဲ့လိုမျိုးဟာတွေနဲ့ကျွန်တော်ပူပေါင်းပြီးသွားရင်စုပေါင်းနိုင်ငံရေးကဥဆောင်မှုလေ Federal ကိုကျွန်တော်တို့လက်တွေ့အကောင့်တွေပေါ်တာအဲ့ဒါမျိုးကိုကျွန်တော်သွားစီခြင်းလို့မနေ့ကကျွန်တော်ချပြတာပါဒါကျွန်တော်တူဦးတဲ့အမြင်ပါအဲ့လိုအနေထားပါဒါကိုကျွန်တော်ပြောချင်တာဒါဆိုရင်ကျွန်တော်တို့စုပေါင်းဥဆောင်မှုအလွန်အမနာကောင်းတော့မှာပြောချင်တာကတိုင်းသားနိုင်ငံရေးသမားတွေပါထွက်ပြောသွားမှာဥဆောင်သွားမှာအခုလို့ကျွန်တော်တို့တော်လိုင်းကြီးကိုသူတို့ကိုယ်တိုင်က defend လုပ်ပြီးပြောနေရမှာတော်လိုင်းကြီးတွေခွန်အားတွေသူတို့ကိုယ်တိုင်လာပေးရမှာပြောချင်တာကပြည်မနိုင်ငံရေးသမားကြီးပဲဥဆောင်နေတာမဟုတ်ဘူးတိုင်းသားနိုင်ငံရေးသမားတွေပါအတူတူလက်တွဲပြီးတော့ defend လုပ်နေရမှာဒါကိုဆိုလို့ကျင်လားခမန်းကြီးဘယ်အချိန်မှအောင်မြင်နိုင်တယ်လဲဆိုတော့ကျွန်တော်နိုင်တဲ့ထိတိုက်ပါလीနိုင်တဲ့နေနိုင်ပြီပေါ့မဖြစ်လည်းဖြစ်နိုင်တယ်တစ်ပတ်ခါလည်းဖြစ်နိုင်တယ်လीဒါကိုကျွန်တော်ဆိုလို့ပါတယ်နိုင်တဲ့ထိတိုက်မှာနိုင်ပွဲတွေလည်းဆက်နေပါပြီအဲ့ဒါတော့အမှန်တရားပါဒါပေမဲ့ကျွန်တော်ရဲ့ milestone ကတော့မေလာပါမေလာမှကျွန်တော်တို့ကဆက်ပြီးတော့ကျွန်တော်တို့နောက်တစ်ဆင့်ကိုသွားကြတာပေါ့မေလာကိုကျွန်တော်တို့စောင့်ကြည့်မယ်မေလာမှာကျွန်တော်တို့ရမယ်ရက်လက်တွေပေါ့ရက်လက်တွေကျွန်တော်တို့ပြောနေတဲ့နှစ်ငါးလုံးလည်းဖြစ်သွားနိုင်တာပဲလေ2ရက်နေ့ February 2020ခုနှစ်နှစ်လေးလုံးပေါ့8လေးလုံးကိုနှစ်လေးလုံးနဲ့ပိတ်မယ်လို့ပြောနေကြတာပဲလေဒါလည်းဖြစ်နိုင်တာပဲဘယ်သူမှဆိုအကုန်ဖြစ်နိုင်တာပဲလေနှစ်လေးလုံးလာပြီလေဟုတ်ပါတယ်ဒါတော့ကျွန်တော်ကတော့ရှင်းရှင်းလေးပဲတိုင်းရင်းသားတွေကပို့ပြီးတော့လက်နက်ကင်မှာဆရာကြတယ်သူတို့ဆရာတင်ရမှာဆိုတော့အမှန်ပါပဲဘယ်သူဖြစ်ပေါ့နော်ဒါကတော့တိုင်းမှာကျွန်တော်တို့သူတို့ပူတွဲစစ်ဦးချုပ်တွေဖြစ်နေတာပေါ့နော်အများကြီးပဲကရင်လည်းရှိတယ်ကရင်ကြီးရှိတယ်ကရင်ကြီးဆိုဒါတော်တော်တော်နေပြီကချင်ရှိတယ်ဒါပူတွဲတွေပေါ့ဟုတ်ပါတယ်ကျွန်တော်ပြောချင်တာကစနစ်ကိုယုံကြည်တဲ့လူဒီစနစ်ကိုမယုံကြည်တဲ့လူတွေရှိနေတွေ့ဒီနိုင်ငံဘယ်တော့မှမတိုးတက်ဘူးအဲ့ဒီလူတွေကလည်းငွေချင်းအင်အားလက်နက်အင်အားပါဝါအင်အားနဲ့ဒီနိုင်ငံကိုထိန်းချုပ်ထားသူတွေကျွန်တော်ဘယ်လို့မှဒီစနစ်ကိုပြောင်းလို့မရပါဘူးကိုစင်းတို့တွေတက်နေပါတယ်ဟုတ်ကဲ့ပါကျွန်တော် UK မှာလည်းတက်နေပါတယ် inflation လို့ခေါ်ပါတယ်ဒီမှာလည်းအကြီးကျယ်တက်နေတာပါ
ဒီစနစ်ကိုမယုံကြည်တဲ့လူလို့ပဲကျွန်တော်ပြောပါတယ်ကျွန်တော်ဘယ်သူမှမပြောချင်ပါဘူးပြည်သူတွေအုပ်ချုပ်ရေးစနစ်ကိုပြည်သူကတော့ဒီ compassion ပေါ့နော်တနာကျင်နာမှုရှိတဲ့စနစ်အဲ့ဒါကိုပြောချင်ပါတယ်သူတို့ဘက်ကကတော့မျိုးစုံပေါ့ဗျာဟိုသတင်းလိုက်ရှာမယ်ဗျာသတင်းစုံလေးတွေရမယ်ဗျာဟိုလူကကော်ဖီဗီဒီယိုဖိုင်လေးတစ်ခုရမယ်ဗျာအဲ့ဒါနဲ့ပုံကြီးချဲ့ပြီးတော့ပြောကြမှာကြီးကြဲကြဲတွေပေါ့ဘာမှမခံနဲ့ယုံလည်းမယုံနဲ့နားလည်းမထောင်နဲ့ကျွန်တော်တို့ကလမ်းမှန်ကိုသွားနေတဲ့အတွက်သူတို့ကဒါမျိုးလိုက်လို့ကြိုးစားနေတာကျွန်တော်တို့ကလမ်းမှန်တကဘာလုံးကလည်းအားပေးနေတာတချို့နိုင်ငံတွေကသူတို့မှမလုံနိုင်တဲ့အတွက်ကြိတ်ပြီးအားပေးနေကြတာဘာလို့အားကြတာပေါ့ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားများသူရဲကောင်းတွေကိုကြိတ်ပြီးအားကြနေကြတာပေါ့ဟုတ်ပါတယ်ကိုဗစ်ကတော့တိုးနေပါတယ်ဒီ Omicron က view site ပါကာကွယ်ဆေးမရှိမထိုးရရင်တော်တော် view site မှာပါကာကွယ်ဆေးတော့2ချိန်တော့မရဘူး3ချိန်ထိုးရမယ်လို့ပြောနေတဲ့အတွက်ကာကွယ်ဆေးမထိုးထားတဲ့လူများအထူး view site ပါကိုဗစ်ကိုအထူး view site ပါအတန်းနိုင်ဆုံး mask လေးတွေတိုက်ပေးကြပါကောက်ကွာနေကြပါလေဝင်လေထွက်ကောင်းအောင်လုပ်ပေးကြပါဟုတ်ပါတယ် Photoshop နဲ့လုပ်တဲ့ video edit အမျိုးမျိုးပြောမှမယုံနဲ့ဒါတွေအားလုံးယိုးနေပြီဒီကွက်တွေကယိုးနေပြီတို့ဒါမျိုးနဲ့လည်းလှုပ်ရှားခဲ့တာလည်း290ရှိနေပြီဟုတ်ပါတယ်ဘယ်သူကဘယ်သူဆက်သွယ်တာပါညာတွေအားလုံးလည်းအထူးသတိထားပါကိုမသိဘဲနဲ့ရန်တမ်းပြီးတော့မကူပတ်စံတွေမပေးပါနဲ့အလူငွေတွေမထည့်ပါနဲ့ပြည်သူပတ်စံကတန်မိုးရှိပါတယ်သေချာမှပေးပါနော်မသိဘဲနဲ့မယုံဟိုတယ်ပေါ့ပြန်ပြီးမဖြေလိုက်ပါနဲ့ပေါ့နော်ကျွန်တော်ကတော့မေလာကိုမှန်းထားပါတယ်ဒါပေမဲ့ကျွန်တော်ကအောင်ပွဲဆိုတာတဲ့ milestone တစ်ခုကိုကျွန်တော်ကကြည့်ချင်တာပါဘယ်လောက်အဆင့်ရောက်မလဲဆိုတာကျွန်တော်တို့ဒီ online ရဲ့ဗျာကျွန်တော် review ပြန်လုပ်တာပေါ့နော်ဖြေမကြီးရတူတွေတွေးပူအောင်လေ့ကျင့်ခံပေးသေးနေပြီတဲ့ဟုတ်ကဲ့ပါမြိုင်မျိုးကရွာတဲ့ကျူရနေမျိုးရှုခံလိုက်ပဲနေလည်းမသိရသေးဟုတ်ကဲ့ပါဟုတ်ပါတယ်လွတ်လပ်တဲ့တရားစီရင်စနစ်ပါအဓိကတကင်းအော့ဆိုလောပဲဖြစ်ရမှာပါရွာတဲ့ကျူရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါတရားစီရင်စနစ်အရေးကြီးပါတယ်အမှန်ပါဘယ်ပြည်သူမှမတောင်းဆိုပါဘူးတော့သူတို့တိုးချင်လို့တိုးနေတာပါOmicron က antibody ပေါ့နော်ကျွန်တော်တို့ပြည်သူတွေကသူ့ကိုကာကွယ်လိုက်နိုင်ရင် antibody ထွက်တာလေဟိုကျွန်တော်တင်းနစ်ချန်ပီယံကြီးလဲအဲ့ဒီကနေပေါ့သူကဒါဒီ exemption ရပါတာမြောင်မျိုးနယ်ပါဟုတ်ကဲ့ပါဒါပေမဲ့အထူးတော့ယူဆိုင်ပါမှန်ပါတယ်ဟို YouTube တို့ဘာတို့မှလည်းကျွန်တော်ဘယ်သူမှမပြောချင်ပါဘူးဒါပေမဲ့ဟို copyright law တွေတော့လေးစားပေးကြပါပေါ့နော်ဒီအားလုံးဘယ်ကိစ္စကိုပဲမဆိုချင့်ယုံပေါ့နော်ဘယ်သူဘာပြောချင့်ယုံပါကျွန်တော်ပြောတာအစားချင့်ယုံပါဒါကတော့အမှန်တရားပါချင့်ယုံပါကျွန်တော်တို့နိုင်ဝိုင်းရင်တို့တပုံမဖြစ်နိုင်ပါဘူးကျွန်တော်ထင်တယ်အဲ့လောက်စားမရှိဘူးလို့ထင်ပါတယ်တို့ AC နေလိုက်မှာပါဘုရားတော်ကြောင့်တက်ပဲပြီးသွားမှာပါကျွန်တော်ထင်တယ်တို့အဲ့လောက်မရှိဘူးလို့ထင်ပါတယ်ကျွန်တော်တို့ဒီမိုဒီစနစ်မှာဆရာမများရဲ့လာစာကိုတကယ်တိုးပေးရမှာပါအဲ့ဒါအမှန်တရားမှာဆရာမများကိုစားလောက်နိုင်တဲ့လာစာဖြစ်အောင်ကျွန်တော်လုပ်ပေးရမှာပါကျွန်တော်တို့ကိုဝိုင်းပြီးအားကြနေတာမထင်နဲ့သူတို့မလုံနိုင်အားကျွန်တော်နိုင်ငံကအရန်တော်တာဟိုကျွန်တော်တို့စကိုင်းကကလေးတွေကရားကလေးတွေချင်းမြကလေးတွေဟိုကလေးရကလေးတွေဟိုတမူးကကလေးတွေတမူးဆိုတာကျွန်တော်တို့တော်လိုင်းစားတွေကတကယ်တည်းမြို့ပါနော်အရန်တော်ပါတယ်ဒီစကိုင်းတိုင်းကကလေးတွေအရန်တော်ပါတယ်ဒါပေမဲ့သူတို့ဘက်ကသူ့ခွဲလာတာကိုလည်းမယုံပါနဲ့ဒါကျွန်တော်တို့ဒီတမူးတော်လိုင်းသမားများကိုလည်းအပြည့်အဝယုံပါတယ်ကျွန်တော်တို့ကလေးများကိုကျွန်တော်တို့အပြည့်အဝယုံပါတယ်
ကျွန်တော်တို့ကလေးများဘက်ကပဲကျွန်တော်တို့ကရည်တည်မှာပါကျွန်တော်ကိုဆက်သွယ်ပါကျွန်တော်တွေ့ပါတယ်ကျွန်တော်အချိန်ပေးပါတယ်ဆက်သွယ်ပါရောက်ရင်ဆက်သွယ်ပါတွေ့ချင်ပေါ့နော်စကားတွေ့ချင်လည်းစကား sorry ပါကျွန်တော်စကားအဲ့လိုမပြောချင်ပါဘူးစကားစမီပြောချင်ပေါ့နော်လက်ဖေးလေးပါလေးတောက်ကြတာပေါ့ဒါကိုပြောချင်တာပါကျွန်တော် sorry ပါကျွန်တော်အဲ့လိုမဆိုလို့ချင်ပါကျွန်တော်ဆက်သွယ်ရင်တော့ဟိုတယောက်မိတ်ဆွေဖြစ်ရတာပေါ့နော်စကားလေးပါလေးပြောကြတာပေါ့စကိုင်းတိုင်းမြောင်မြို့နယ်ကပါဟုတ်ကဲ့ပါကျွန်တော်တော်လန်ရဲသူရဲကောင်းများနေတဲ့မြို့ပါသူရဲကောင်းများနေတဲ့မြို့ပါသူရဲကောင်းများနေတဲ့တိုင်းပါစကိုင်းတိုင်းပါကျွန်တော်ကဟိုလေးနဲ့West Ham နဲ့နေတယ် West Ham နဲ့ကျွန်တော်အိမ်နဲ့ဘာမှမဝင်ဘူး West Ham နဲ့နေတယ်ပထမဆုံးနေခဲ့တဲ့အိမ်ဆိုရင်တော့ဒါတော့ပထမတန်းမှာလေတန်ကလပ်နဲ့ကျွန်တော်နဲ့တော်တော်နေတယ်ဟိုတော့အိမ်နီးနားချင်းပေါ့အခုတော့ကျွန်တော် West Ham နဲ့နေတယ်စစ်တွင်းမှာကြောင်းဖွင့်နိုင်လားစစ်ပြီးမှလားဆိုတော့လေအခုလည်းဖွင့်ဖို့စူးစမ်းနေပါတယ်ဒီစကိုင်းလေးမှာကိုမယောကနာပဲကဘာဖြစ်စီတခုကကဘာနိုင်ငံမဟုတ်ပါဘူးအဲ့ဒါမဖြစ်နိုင်ပါဘူးတကယ်ရင်ဆိုင်နေရတာပါဒါယောဂပိုးရဲ့သဘောတရားပါကဘာမှာဒါမျိုးယောဂပိုးတွေလည်းဖြစ်ခဲ့တယ်လေဝမ်းယောဂတွေဖြစ်ခဲ့ဘူးတယ်ကြောက်ယောဂတွေဖြစ်ခဲ့ဘူးတယ်ပါအဲ့ဒီသဘောတရားပါဘယ်သူမှဘယ်သူကိုထိန်းချုပ်လို့လည်းမဖြစ်နိုင်ပါဘူးဒါတွေကမဖြစ်နိုင်ပါဘူးဘယ်နိုင်ငံမှာဘယ်ကိုဒါဖြစ်လာတဲ့ယောဂပါကဘာမှာဒါမျိုးကတ်ယောဂတွေလည်းအများကြီးဖြစ်ခဲ့ပြပါတယ်ဟုတ်ပါတယ်ဝင်မလီကွင်းနာမဟုတ်ပါဘူးဝင်မလီကွင်းကကျွန်တော်အိမ်နဲ့အဝေးကြီးပါတောင်နဲ့မြောက်ပါအမောအရှင်းနဲ့အနောက်ပါဝင်မလီကွင်းနာမဟုတ်ပါဘူးဝင်မလီကွင်းက National Stadium ပေါ့အမျိုးသားဘောလုံးကွင်းပေါ့အန်ယူဂျီကိုနောက်ွယ်ကနေတိုက်ခိုက်ရေးပိုင်းဆိုင်ရာအကူအညီပေးနေတဲ့နိုင်ငံရှိနေပြီလားရှိနိုင်တာပေါ့ရှိနိုင်တယ်လို့ပဲကျွန်တော်ဖြေပြရစီအေကယခုမွတ်စလင်အတူနေတဲ့စာသင်ပေးတာလည်းဘုံလုံးပဲလောက်တွေ့ရတယ်ဒါပေမဲ့နိုင်ငံရေးလုတ်ခက်လာမဟုတ်ပါဘူးငကိုတည်းကသူတို့အတူတူရှင်တွဲနေနေတာဘာပြဿနာမှမရှိဘူးသူတို့စကားအတူတူပြောနေတာဒါကြားတဲ့ကနေပြီးတော့ဒီကြုံပိုင်ရှင်ကြီးများရဲ့နိုင်ငံရေးရလှည့်ကွက်တွေနဲ့ခလောက်ဆံသွားတာပါမူသူတို့ပြေးလဲသွားမှာပါဒီစနစ်ကနေပြီးပြေးလဲအောင်လုပ်သွားမှာပါအဲ့ဒီစနစ်ကိုကျွန်တော်တို့သွားတော့မှာဟုတ်ကဲ့ပါကလေးတွေအနာဂတ်ကလည်းကျွန်တော်တို့စနစ်ပြောင်းလိုက်ရင်ကောင်းသွားမှာပါရာထူးကြီးပြောင်းရွှေ့တွေကကျွန်တော်တို့ဒီ88မှာလည်းဖြစ်ခဲ့တယ်လေ88မှာလည်းဘိုးချုပ်မူကြီးတန်းရွှေလက်ထက်မှာအဲ့တော့ကဥကျော်ပါတို့ဘာတို့အကုန်ပြောင်းလိုက်တာပဲအောက်လူငယ်တွေပြောင်းပလိုက်တာဒါကြောင့်ဘိုးချုပ်မူကြီးမင်းအောင်နိုင်ယနေ့ရာထူးရသွားတာအဲ့ဒီ88မှာလည်းအဲ့လိုလူကြီးတွေအကုန်ပြောင်းပြတာပဲအင်္ဂါနေတာလားအပိုင်ဝယ်တာလားကျွန်တော်တို့ကဆင်းရဲသားပါကျမတို့စီဒီအန်သမားတွေမျိုးလေးချက်ရှိပါတယ်နော်ရှိတာပေါ့ဘာလို့မရှိရမလဲရှိကိုရှိတယ်ဘာလို့မရှိရမလဲစီဒီအန်တွေအကုန်လုံးပြန်ရမှာရာထူးတောင်တို့ပြေအောင်မှာ6865မဖြုံနိုင်တာတဲ့အဲ့ဒီတုန်းကအနေထားနဲ့အခုအနေထားနဲ့တူမှမတူတာအခု3လပဲရှိသေးတယ်နော်စက်တင်ဘာလပဲဘယ်လောက်ထိကျွန်တော်တို့ရနေပြီလဲနိုင်ကိုနိုင်မှာဘာလို့မနိုင်ရမှာလဲသူတို့ပဲမနိုင်လို့သူလေပြန်နဲ့ဘူးကျဲနေတာလေသူတို့နိုင်တယ်ဆိုရင်ယောက်ျားချင်းအောက်မှာညီညီမှတနက်ချင်းရှင်းပြကြလေမနိုင်လို့သူတို့ကအပေါ်လေပြန်နဲ့ဘူးကျဲနေတာဒါပေမဲ့အဲ့ဒီလေချောင်းရံတွေကတိုက်ပွဲတစ်ခုအဆုံးပြတ်မဟုတ်ပါဘူးကမ္ဘာမှာတော့အဆုံးပြတ်မဟုတ်ပါဘူးအမေရိကန်နိုင်ငံတစ်ချိန်လုံးပြောနေတာပါလေချောင်းရံနဲ့တိုက်ပွဲတစ်ပွဲကိုအဆုံးပြတ်ပေးပါဘူးမြေပြင် ground တက်နဲ့မှာအဆုံးပြတ်ပေးတာပါဒါတိုက်ပွဲရဲ့သဘောတရားဟုတ်ပါတယ်အာဆီယံတွေကအားကြရမှာပါကျွန်တော်အဲ့ဒါကြောင့်ခလေးကိစ္စကိုစောစောကကျွန်တော်ပြောထားပါတယ်ကျွန်တော်ဘာမှမသိပါဘူးကျွန်တော်လည်းမပြောချင်ပါဘူးခလေးကခလေးလို့ပဲသတ်မှတ်ပါတယ်ပြည်သူ့စေရလက်ထက်အကုန်လည်းကားပေါ့စီဟာ
ဟုတ်ပါတယ်အတက်နိုင်ဆုံးအလက်ကားဖြစ်ဖို့ကျွန်တော်တို့ကြိုးစားရမှာပါတကယ်အလက်ကားရအောင်ပါစကိုင်းတိုင်းကတာမျိုးပါဟုတ်ကဲ့ပါစကိုင်းကသူရဲကောင်းတွေပါဆရာဆန်ကအင်္ဂလိပ်ကိုတော်လာတာပါမတူပါဘူးမဟုတ်ပါဘူးအဲ့ဒီခေတ်မှာရှိအင်္ဂလိပ်တော်လိုင်းကြီးမှာရှိခဲ့တဲ့သူရဲကောင်းများတဲ့အူရခိကျွန်တော်တို့ GZ ကလေးငယ်များ PDF များကပို့တော်ပါတယ်အဲ့ဒါအမှန်ပါမေးပါမေးစရာရှိတဲ့မေးခွန်းရှိရင်မေးပါဒါတို့ကအဲ့လိုပဲအပြောင်းလဲလို့တယ်ဆိုတဲ့ကကျွန်တော်တို့တာသွားတာလीကျွန်တော်တို့နိုင်နေလို့ဥတူလက်ရှိတဲ့လူကမတော်လို့တို့ပြောင်းပြတာပေါ့ဒါမှမဟုတ်တို့ပဲပြောင်းလဲအဲ့ဒါကျွန်တော်တို့ကလေးတွေတော်နေလို့ပေါ့ကျွန်တော်တို့ PDF တွေတော်နေလို့ပေါ့ရိုးလေးပဲလေကျွန်တော်တို့ရဲ့ဒီ view ဟာတွေကျွန်တော်တို့ energy အစိုးရ view တွေတိုင်းရင်းသားတွေရဲ့ view ဟာတွေအထူးသဖြင့်ကျွန်တော်တို့ကလေးတွေ PDF တွေရဲ့ဟာတော်နေတဲ့အတွက်သူတို့လူတွေမတော်တော့ဘူးမင်းတော်ညံ့တာပဲမင်းတော်အသုံးမကြောက်မင်းရှုံးနေရှုံးရင်မင်းထွက်တော့ဆိုတော့ကျွန်တော်တို့တာနေပြီအဲ့ဒါကျွန်တော်တို့သူတို့မနိုင်တော့ဘူးလေကျွန်တော်တို့နိုင်နေပြီလေနှမို့ရင်သူတို့ဒီလူပဲဆက်ထားမှာပေါ့အဖြစ်ရတာပဲလေအဲ့တော့ကျွန်တော်တို့ကတာဟုတ်တာနေတာသူတို့နဲ့ကိုတော်နေပြီအဲ့ဒီတည်းမှာမကနာတော့တိုင်းရင်းသားတွေပို့ပြီးပါလာတယ်အကုန်လုံး all in one တကယ် all in one ဖြစ်သွားပြီဆိုရင်တော့ပြောမနေနဲ့တော့ဟုတ်ကဲ့ပါကျေးဇူးပါထိုင်ကလည်းဂျာမဒန်တူလည်းပေးရမှာပါဒီကနာတော့ဒီ right တွေပေါ့ civil right တွေအားလုံးကျွန်တော်တို့အားလုံးကိုလက်ခံရမှာပါဂျာမဒန်တူAGP QPD အကုန်ပေါ့ဗျာအကုန်လက်ခံရမှာပါကျွန်တော်နဲ့ဘယ်သူနဲ့မှအဆက်အသွယ်မရှိပါဘူးဘယ်သူပဲမှကျွန်တော်ကိုမဆက်သွယ်ပါဘူးကျမရှိကြီးများလည်းမဆက်သွယ်တယ်လို့ NUG ပဲလည်းမဆက်သွယ်ပါဘူးကျွန်တော်ဒီလုံးဝ freelance ပါဖရတဲ့မတော်ဒီထောင်ပြီးမှပြည်သိမ်းစာပွဲတက်နေတာမဟုတ်ပါဘူးအခုပဲစနေပြီလေလွိုက်ကွယ်ဖြစ်စင်နေစကိုင်းဖြစ်စင်နေစနေပြီနောက်ပိုင်းလည်းလာအောင်ပါပေါ့စနေပါပြီတကယ်ကိုစနေပါပြီဘာဖြစ်လို့လဲဆိုတော့မစလို့လည်းမရဘူးလေကျွန်တော်ပြောပြသားပါကိုဗစ်ပိုးဒီကပ်ပြီးယောဂတစ်ခုနေတယ်ပဲကျွန်တော်တို့လက်ခံထားပါတယ်တကဘာလုံးကလက်ခံထားပါတယ်ဘယ်သူမှမဆွဆွဲပါဘူးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အမေရိကန်ကအော်ဟုတ်ကဲ့ပါအခုကလေးတွေလည်းတော်ပါတယ်အရန်တော်တာ3လပဲရှိသေးတယ် Guinness ထဲမှာဝင်တော့မှာနန်စီဒန်သမားတွေကကျွန်တော်ပြောပြသားလေသူတို့ကိုကျွန်တော်တို့ရဲ့လူတွေနဲ့အစားထိုးပြီးတော့တဖြည်းဖြည်းနဲ့သူတို့ကိုအနာပေးရမှာပေါ့ဒါပေမဲ့ကျွန်တော်တို့ပြည်အညှိုးအာဃာတနဲ့ဘယ်သူမှမလုပ်ပါဘူးเนาะအညှိုးအာဃာတနဲ့မလုပ်ပါဘူးအဲ့ဒီချိန်မှာဖြစ်လာမယ်ဒီမျှတတဲ့တရားစီရင်စနစ်နဲ့ခဏကျွန်တော်ပြောတဲ့ compassion နဲ့ပဲသွားမှာပါမျှတမှုတွေကိုချင်းစာတရားတွေနဲ့ပဲသွားမှာညှိုးအာဃာတဘယ်သူမှမလုပ်ပါဘူးလုပ်လို့လည်းမရဘူးเนาะကျွန်တော်တို့စနစ်ကဟုတ်ပါတယ်ပြည်သူ့ဆိုတာတက်လာရင်လူမန်နေရမှန်နေအကုန်ဖြစ်စေရမှာပါဖြစ်အောင်လည်းကျွန်တော်တို့ကြိုးစားမယ်အချိန်တော့ပေးရမှာပေါ့နော်သူတို့အဆုံးထိမမိုက်နိုင်အောင်ကျွန်တော်လည်းစီယုံနေပေးနေတာပဲကျွန်တော်တယောက်ပြောတယ်လေခဏတော့လေမြန်ဘောကနေဘုံကျဲနေတဲ့လူများကိုသားသမီးဆိုတော့ကိုချင်းစာတွေရှိပေးကြပါလို့ဒီလိုပဲကျွန်တော်တို့စီယုံမှာပဲလေကျွန်တော်တို့စီယုံညံ့သေးလို့ပဲကျွန်တော်စပါတယ်တို့ကျွန်တော်စီယုံရမှာပါတို့လည်းလူသားတွေဖြစ်တဲ့အတွက်တရက်တော့
အနာသိမ့်မှာသိရနဲ့လွတ်တော်အတင်းခေါ်အဲ့လိုလည်းမဟုတ်ပါဘူးဒါလို့ရမယ်အချောင်းဟာလေးလှုပ်သွားတာပေါ့ဟုတ်ပြဿနာကိုထိတ်တိုက်ရင်ဆိုင်လိုက်တဲ့သဘောပါမေလာမှာဘာလို့မိုင်းသုံးလဲပြောလဲဖြစ်တဲ့အတွက်ဒီပွင့်လင်းကြသည်မှာတိုက်ပွဲတွေဖြစ်မှာကိုပြောချင်တာနေမြေဘယ်လောက်အရှုံးနိုင်တယ်ကိုပြောချင်တာရန်ကုန်ကိုသိမ်းနိုင်ရင်အောင်ပြီလို့ပြောနိုင်သလားဆိုတော့ကျွန်တော်တို့အနေနဲ့ကတော့မြန်မာနိုင်ငံဒီဂျုံမိုင်ရှိကြီးများကင်းမဲ့ဆုံးဖြစ်မှာကျွန်တော်တို့ကနိုင်မှာမြန်မာနိုင်ငံအောင်မြင်နိုင်ငံတကာရဲ့အသိအမှတ်ပြုကုန်မှုတွေဖြစ်နိုင်တာပေါ့ကျွန်တော်တို့ကမ္ဘာမှာလေးစားစရာသင်ခန်းစာယူစရာကိုကားစရာဒေါ်လာကြီးတစ်ခုဖြစ်သွားမှာပါဒီအဲ့ဒီမှာ CDN ဒီနံပါတ်1ပါမှာပါဒေါ်လာကြီးကဒီနှစ်ထဲမှာပြီးဖို့များပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုကျွန်တော်မေလ milestone ကိုစောင့်ကြည့်ကြပါတယ်စာလုံးကခွာထိုင်နေမှာမဟုတ်ဘူးစာလုံးကဒါသူ့ရဲ့နိုင်ငံရေးစနစ်ပါသူနိုင်တဲ့ဘက်ကကူညီပေးနေတာပါဒီစာလုံးတို့ဒီမလေးရှားတို့အင်ဒိုနီးရှားတို့ကကျွန်တော်တို့တော်လန်ယူကိုကူညီပေးနေတာပါကျွန်တော်တို့တို့ကိုမစော်ကားဖို့လိုပါတယ်တို့ကိုကျွန်တော်တို့ကူညီပေးနေတာပါဒါတို့ရဲ့စနစ်ပါတို့ရဲ့ပုံစံကနေပြီးတို့ကဟိုလိုပြောမယ်ဘယ်လိုပြောမလဲတို့တွေးဖယ်ပြီးတော့ကျွန်တော်တို့အများကြီးဒီ NUG ကိုထောက်ခံပေးနေတာပါသူဟို BNN တို့ကမ္ဘောဒီးယားနဲ့တော့မတူပါဘူးကျွန်တော်တရားစီရင်စနစ်ကပဲသွားမှာပါဟုတ်ပါတယ်တမရတို့ဒီဒေါ်ဆန်းစုကြည်တို့အပြင်မှာရှိနေတော့ပြည်သူတွေကပို့ပြီး motivation တက်တာပေါ့နော်ပြီးတော့ဥဆောင်မှုတွေပိုကောင်းနိုင်ပါတယ်ဒါတိုင်းမှန်ပါတယ်ဒါကြောင့်လည်းအမေရိကန်ကလည်းလှုပ်ပေးဖို့တောင်းဆိုနေတာပေါ့အဲ့ဒါလည်းအမှန်ပါဒါကောင်းဆောင်ရှိတော့ပို့ပြီးတော့အင်အားရှိတာပေါ့လေဒါတော့အမှန်ပါအဲ့တော့မတရားဖန်ခံတာမတရားယုံနေမှာမတရားလုပ်ခြင်းခံနေရတာအဲ့ဒါအမှန်ပါအဲ့ဒါလည်းမှန်ပါတယ်ကမ္ဘာပေါ်မှာအချမ်းသာဆုံးနိုင်ငံကမ္ဘာပေါ်မှာဟိုပြောမယ်တာကျွယ်ဝချမ်းသာပြီးတော့လူတွေစိတ်ချမ်းသာတဲ့နိုင်ငံဖြစ်သွားမှာပါ UN ကတစင်တရုတ်နဲ့ရုရှားမဟုတ်ပါဘူးဒါတွေကတရုတ်နဲ့ရုရှားကလည်းသူ့အကြောင်းနဲ့သူပါCDN တွေကကျွန်တော်နိုင်ငံတည်ရဲကောင်းပြင်မှာကဘာကြီးကကိုကားရမယ်လူတွေပါဘယ်ကဘာမှာဒီလောက် CDN တွေညီတာမရှိပါဘူးဟုတ်ကဲ့ပါဒီငွေကြေးကိစ္စကဒီတိုင်းဖြစ်မှာပါထိုင်းကစစ်ကောင်စီနဲ့ပေါင်းပြီးစာအုပ်သိလုပ်ပေးနေဘလို့မြင်ပါတယ်လေဆိုတော့ကျွန်တော်တို့မရွေးချယ်စရာမရှိတဲ့အတွက်လည်းလိုအပ်ရင်တော့ကျွန်တော်တို့ကယူရမှာပဲလေဒါပေမဲ့အဲ့ဒါတွေကတော့ NUG အစိုးရကသဘောထားထုတ်ပြန်ဖို့လိုအပ်ပါတယ်သူတို့ထုတ်ပြန်မှာပါရခိုင်တပ်မတော် AA နဲ့ NUG အဆင်ပြေပါတယ်မေစုအထက်ရောက်နေလို့နိုင်ငံတကာအလေးမထားဘူးဆိုတာမဟုတ်ပါဘူးသူတို့လည်းနိုင်တဲ့ဘက်ကစူးစမ်းပေးနေတာပါအဲ့လိုလည်းမဟုတ်ပါဘူးဟုတ်ကဲ့ပါမလေးရှားကစူးစမ်းပေးတာကိုလည်းကျေးဇူးတင်ပါတယ်မတရားသူကြီးများကိုလည်းသူတို့မတရားတဲ့အတွက်သူတို့ရဲ့အပြစ်ဒဏ်နဲ့အတူသူတို့ဒီတရားဥပဒေရပဲဖြစ်ရမှာပေါ့ဟုတ်ပါတယ် CDN ကကျွန်တော်တို့ရဲ့သူရဲ့ကောင်းပါလွတ်တော်ကိုအမေစုတော်မို့ကရင်ကမသွားသိဘူးဒါလို့သူတို့နိုင်ငံရေးရအခုလို့ legitimacy ရဖို့ဒါဖန်တီးတာဒါတွေကတော့ကျွန်တော်တို့ဘယ်သူမှမပြောပါဘူးဒါဟိုပြတ်သူတို့ကဘယ်လိုအနေထားဖြစ်သိမ်းပါပဲလीဒါကြောင့်ကျွန်တော်တို့ဒါတွေကအရေးမကြီးတော့ပါဘူးဘယ်လိုအနေထားဖြစ်သူတို့သိမ်းပါပါပဲအောင်ဝဲပြီးရင်အင်းစိတ်ထောင်ကရန်ကုန်မြို့ကနေရွှေ့ရမှာအမှန်ပဲခင်ဗျအဲ့နေရာကတကယ်မြန်မာလိုပြောရင်တော့အနိဋ္ဌာယုံနေရကြီးပဲကျွန်တော်တို့ပြည်သူအုပ်ချုပ်ရေးစနစ်မှာအကျဉ်းထောင်ဆိုတာကျွန်တော်တို့ကဟိုဒီမောတရားစခန်းလို့ပြအောင်လုပ်ရမှာအကျဉ်းထောင်ဆိုတာတရားစခန်းပြအောင်လုပ်ရမှာ North Atlantic Treaty Organization မှာမြောက်ပိုင်းမဟာမိတ်စာချုပ်အဖွဲ့ပါ NATO ဆိုတာသူက open door policy လို့ပြောပါတယ်လူတိုင်းဝင်လို့ရပါတယ်တဲ့ကျွန်တော်မသိပါဘူးအဲ့ဒီမောင်ကျော်ဆိုတဲ့ကိစ္စကျွန်တော်မသိပါဘူးဟုတ်ကဲ့ပါ
ပြည်တွင်းတော်လှန်ရေးနဲ့ပြည်ပတော်လှန်ရေးသူများအခြေချင်းတွေးခွဲအောင်အမြင်မကြည့်အောင်ဖြစ်ပုံမြင်ရအပေါ်မဖြစ်ပါဘူးပြည်တွင်းတော်လှန်ရေးနဲ့ပြည်ပတော်လှန်ရေးသမားများဘလုံးဝအမြင်တွေးမကွဲပါဘူးအမြင်လည်းမရှိပါဘူးအားလုံးအမြင်ကြည့်ပြီးသားအားလုံးညီကိုပေါင်းဓမ္မတွေသူကသူတွေးခွဲခြင်းတဲ့လူကသူတူတယောက်တည်းအနေနဲ့ပြောနေတာပဲရှိမယ်ပြည်တွင်းပြည်ပအားလုံးကျွန်တော်တို့တော်လှန်ရေးသမားတွေအားလုံးသိပြီးသားအားလုံးတစည်းတည်း all in one ပါအကုန်ညီကိုမောင်နှမများပါသူကသူတူတယောက်အနေနဲ့သူပြောချင်တာပြောနေတာအဲ့ဒါကိုသွားပြီးနားထဲမထည့်ပါနဲ့ဟုတ်ကဲ့ကျွန်တော်နေတဲ့နိုင်ငံလို့အပင်တပင်တိုင်းကိုလိုင်စင်ရှိတဲ့စနစ်ကိုသွားရမယ်ဟုတ်ပါတယ်အဲ့တော့ကျွန်တော်ပြောသလိုပဲတရားရေးဝန်ကြီးဌာနမှာ CDN ဒီတရားသူကြီးများကိုခန့်ရမှာအမှန်ပါပဲသူတို့လည်းခန့်နေပါပြီတိုင်းသားတွေကိုပိုင်အုပ်ချုပ်ခွင့်ရသွားရင်ကျွန်တော်တို့အဲ့တိုင်းသားတွေအားလုံးတပြေနေချင်းလိုက်လေရမှာကျွန်တော်တို့ကအဲ့တော့မှလွတ်လပ်ရေးဒီပျော်လွတ်လပ်မှုကိုပျော်ရွှင်ရမှာအဲ့ဒီချိန်မှာအဲ့တိုင်းသားစကားတွေကိုလည်းကျွန်တော်တို့နိုင်ငံတော်ဘို့မှာ second language တွေအနေနဲ့ကို third language တွေနဲ့ကိုသင်ကုန်သင်ရမှာဥပမာကိုကြိုက်တာရွေးပေါ့ရှမ်းရွေးမလားကရင်ရွေးမလားကြိုက်တာရွေးအဲ့လိုမျိုးသင်ပြီးတော့ရှမ်းပြည်နယ်မှာလည်းရှမ်း TV နဲ့ရှမ်းစကားနဲ့ရခိုင်ပြည်နယ်မှာလည်းရှမ်းရခိုင် TV နဲ့ရခိုင်စကားနဲ့ကချင်ပြည်နယ်မှာလည်းကချင်ပြည်နယ်ကချင်စကားကိန်းအဲ့လိုသူ့လူမျိုးသူ့တိုင်းရင်းသားသူ့ delay တွေနဲ့ပျော့ပျော့ရှင်းမမလိုပြောရင်တော့လူမျိုးစုံနိုင်ငံတော်ကြီးနဲ့ပျော့ပျော့ရှင်းသွားကြမှာပါကျွန်တော်တို့ပြည်တွင်းပြည်ပအာကုန်ကြီးပြီးသားပါအဲ့ဒါဒီတယောက်ချင်းပြောနေတဲ့စကားကိုလုံးဝနားထဲမရောက်ပါနဲ့ကျွန်တော်တို့အားလုံးဒီရိုဂျာကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဘာမှပြောစရာအကြောင်းမရှိပါဘူးပြီးခဲ့တာတွေပြီးသွားပါပြီကျွန်တော်တို့ဒီရှေ့ဆက်ပြီးတော့ညီကိုမောင်နှမတွေအနေနဲ့အတူတူပဲဆက်သွားမှာဖြစ်ပါတယ်ဘယ်သူဘက်မှဒါကိုဘာမှကျွန်တော်တို့ပြောစရာမရှိပါဘူးဒါတွေကိုကျွန်တော်တို့ပြန်ပြောနေလို့မရတော့ဘူးကျွန်တော်တို့ရှေ့လျှောက်ဘယ်လိုဆက်သွားမလဲဆိုတာပဲသွားမှာပါအဂျင်ကဆွဲဆိုတဲ့အမှုကလည်းကျွန်တော်တို့ကမတရားလုပ်နေတဲ့လူကိုဆွဲတဲ့အမှုဖြစ်တဲ့အတွက်မတရားလုပ်တာလည်းမှန်တဲ့အတွက်ကျွန်တော်တို့ကအားလုံးထောက်ခံရမှာပဲဟုတ်ပါတယ်အကုန်လုံးတရားရေးလူမှုရေးစီးပွားရေးပညာရေးကျန်းမာရေးအများကြီးပါဗျာလုပ်စရာတွေအများကြီးပါဒါပေမဲ့အဲ့ဒီချိန်မှာဒီသူပြည်သားများအားလုံးသူ့အစင်းနဲ့သူပေါ့အဲ့ဒီချိန်ကြမှာလည်းပါရမယ့်လူတွေလည်းရှိသေးတယ်ကျွန်တော်ပြောတာအလွှာတိုင်းမှာရှိပါတယ်လူမျိုးကြီးဝါဒဆိုတာပျောက်သွားနိုင်သလားဆိုတာကသမရဂျိုးဘိုင်ဒန်ရဲ့စကားနဲ့ပြောရင်မပျောက်နိုင်ပါဘူး hiding မရှိတာပါအဲ့ဒါကလေဒီလိုပြောလို့မရဘူးအဲ့ဒါကကျွန်တော်တို့ကစနစ်နဲ့တခြားနားလည်အောင်ကျွန်တော်တို့ပြောရမှာပါသူများမှမဟုတ်ဘူးလူတိုင်းကိုလူမျိုးကိုကြည့်တယ်လို့ထင်တာဘသူမှမကြည့်လူတိုင်းအဲ့လိုရှိတယ်အင်္ဂလိပ်လည်းသူ့ဟာကြည့်တယ်ဂျာမန်လည်းသူ့ဟာသူကြည့်တယ်သူ့လူမျိုးကြည့်တယ်တင်အမေရိကန်လည်းသူ့လူမျိုးမှသူအဲ့ဒီမှာပြည်သက်လည်းတူထိုင်းလည်းသူ့လူမျိုးမှသူဂျပန်ဆိုဘိုးတော်ဆိုတယ်ဂျပန်မှဂျပန်တရုတ်မှတရုတ်ဒါတွေကရှိပြီးသားပါအဲ့ဒီဥစ္စာကိုမှန်ကန်သုံးတာနဲ့မမှန်ကန်သုံးချတာပေါ်မှာကျွန်တော်တို့ကစနစ်အရနေပြီးတော့ကျွန်တော်တို့ပြည်သူတွေကိုစီယုံရမှာပြောဆိုရမှာပြောချင်တာကစနစ်အရပါအဲ့ဒီထဲမှာနိုင်ငံမှာကြီးတဲ့အရေးကြီးတဲ့ figure တွေပေါ့ stakeholder တွေကအဲ့ဒါကိုအသုံးမချဖို့လို့အဲ့ဒါကိုကျွန်တော်တို့ကဥပဒေရတားမှာကျန်တာကကိုဂုံယူတာကိုလူမျိုးကိုဂုံယူတာဒါဘာလို့မှထားလို့မရပါဘူးနာမည်အခေါ်အဝေါ်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရှင်းပြခြင်းတယ်ကိုယ့်ရဲ့ခံယူချက်ပဲဒီနာမည်အခေါ်အဝေါ်တစ်ခုကိုကိုယ့်ကိုနှိမ်တယ်လို့ထင်ပြီးတော့နှိမ်တဲ့နေရာမှာသုံးတဲ့အတွက်မှအမှန်အခေါ်အဝေါ်ပါပဲကျွန်တော်တို့ဘန်းစကားတွေလို့ပေါ့ဘဲကြီးလို့ခေါ်တယ်စော်ကြီးလို့ပြောတယ်ဟုတ်လားအဖိုးကြီးလို့ပြောတယ်အဖွားကြီးလို့ပြောတာအဲ့ဒါကတတ်မှတ်တာပဲဒီဘန်းစကားတွေကဘရောမပြဘူးဒါပေမဲ့အဲ့ဒါကိုဘယ်လိုနေရာမျိုးမှာသုံးတာလဲမတရားတဲ့နေရာမှာပြောတာလားနှိမ်ပြီးပြောဒါမျိုးနေရာမှာကြည့်ပြီးတော့ကျွန်တော်တို့ကဒါဥပဒေနဲ့တားပြီးတော့လူတွေကိုပဲမတရားတဲ့သဘောမကောင်းတဲ့သဘောနဲ့မပြောဘဲနဲ့ရိုးသားပြောရင်ဘာပဲခေါ်အရေးမကြီးပါဘူးကျွန်တော်မြင်ကတော့ကျွန်တော်ရဲ့ငယ်ဘဝကိုသိတဲ့လူတွေဆိုရင်သိပါတယ်ဒါကျွန်တော်ရဲ့မိတ်ဆွေတွေကျွန်တော်တို့ဘယ်လိုခေါ်ကြလဲကျွန်တော်က view ကိုမဆိုင်တာကြိုက်တာခေါ်လို့ကျွန်တော်ခွင့်ပြုတယ်ဘာဖြစ်လို့လဲဆိုတော့ကိုယ့်ဒီပြောချင်တာကဘယ်လိုနေရာမှာသုံးချတယ်လဲဆိုတဲ့အပေါ်မှာပဲမူတည်တာဒါကြောင့်ဒီလူမျိုးကြီးဝါဒလို့ကိုအဲ့ဒါကလူတိုင်းဖြစ်တတ်တာပဲကိုကောင်းတယ်လူတိုင်းထင်တာပဲဒါတော့Bitcoin နဲ့ပတ်သက်ပြီးဆိုတော့mining လုပ်တယ်ဆိုတော့တေချာဒီ Bitcoin ကိုတေချာလေ့လာရမှာပေါ့နော်Bitcoin ကိုရောင်းဝယ်လို့ရင်Bitcoin နဲ့ပတ်သက်တဲ့ဒီ social media သူတို့ page တွေရှိတယ်အဲ့ဒါတွေကိုနားထောင်မှုလိုရတယ်အင်္ဂလိပ်လိုတော့နားလည်ဖို့လိုရတယ်
အဲ့မှာသူတို့ပြောနေတယ်သူတို့အချင်းချင်းပြောနေဘယ်လားကောင်းမယ်ဘယ်လားတက်မယ်ဝေဖန်နေကြတာပေါ့နော်အဲ့ဒါမျိုးတွေတော့အဆက်အသွယ်ရှိဖို့လိုတယ် mining လို့ဆိုတာဒါကိုပြောချင်တာလေ Bitcoin ဆိုတာ तू ကဟိုရှာဖွေတာပေါ့နော် Bitcoin ကိုတော့ပါတယ်ပြည်သူကိုယူမဆိုင်တာပြည်သူရဲ့ဆန္ဒကိုအလေးမထားတာအတ္တကြီးတာကျွန်တော်မနေ့ကပြောသလိုအတ္တရဲ့လောဘရဲ့အကြောက်တရားရဲ့သူတို့ကိုယ်တိုင်လည်းကြောက်နေတာနော်ဟုတ်ခေါင်းဆောင်ကြီးတွေကိုယ်တိုင်လည်းကြောက်နေတာနော်ဘာလို့တော့မနေ့ပြသူပြန်လာဖားနိုင်တာလေသူတို့ကိုယ်တိုင်အကြောက်တရားအောက်မှာနေနေရတာသူတို့အမှောင်ထဲမှာနေနေရတာဦးကျွန်တော်တို့ပြည်သူတွေကလွတ်လပ်သွားပြီကျွန်တော်တို့အမှန်တရားကိုတွားတိုက်နေပြီကျွန်တော်တို့ဒီခဏတော့စီးပွားရေးတွေစာဝင်ရေးဒုက္ခရောက်တယ်ဒါပေမဲ့ကျွန်တော်တို့ဒီလွတ်လပ်နေပြီအမှန်တရားကိုတွားနေတာသူတို့ကိုယ်တိုင်အမှောင်ထဲမှာနေနေရတာဥက္ကရာတော့ဘုံလာကျဲတဲ့လူသူဘုံမကျဲဝိုင်းပြန်ရင်သူ့ဖမ်းပါလေအခမ်းမတင်သူပါရေးယူခံရမှာလက်စားတော့ပျောက်ခံရနိုင်တယ်သူတို့ကိုယ်တိုင်အကြောက်တရားမှနေနေရတာအတ္တရဲ့လောဘရဲ့အကြောက်တရားရဲ့ကျွန်တော်တို့အဲ့သုံးခုလုံးကင်းတယ်အတ္တပါပဲမှန်ပါတယ်ဟုတ်ပါတယ်အဲ့ထဲမှာပါတယ်လူမျိုးကြီးဆိုတာအတ္တပဲဟုတ်ပါတယ်ဦးနေဝင်းလက်ထက်ကစစ်သားတွေတော်လားဆိုတာအတူတူပါပဲဒီခေတ်နဲ့လည်းသိမထူပါဘူးအတူတူပါပဲစစ်သားတော်တာထက်အချိန်ခါတွေအများကြီးနဲ့သက်ဆိုင်ပါတယ်ဟိုကျွန်တော်တို့နိုင်ငံရေးကိုနိုင်ငံရေးလို့ရှင်းရှင်းလင်းမြင်ပုံမြင်နည်းတွေလိုသေးတော့ပေါ့နော်အချိန်မကျသေးလို့ပဲပြောရမှာပေါ့မြို့ပြမှာတိုက်ပွဲပေါ်ဆောင်ရင်အခက်အခဲဖြစ်နိုင်မှာပြည်သူပဲခင်ဗျာဘာမှမခက်ခဲဘူးပြည်သူတွေဆုံးအထိကိုက်မှာအရမ်းများမှာအဲ့ဒါကိုပဲအရေးကြီးတာအဲ့ဒီကနေ့ကျွန်တော်ပြောတဲ့ကလေးသင်ငယ်နဲ့တက်ကြီးရွယ်အိုတွေမိန်းမသားတွေအားနေတဲ့လူတွေထိကိုက်မှာကိုစိုးရင်ရတာဘာသာစကားတစ်ခုတက်ဖို့ကတကယ်အာယုံစူးစိုက်လေးလိုက်ရင်တော့တချို့ကလူငယ်ဆိုရင်အတက်မြန်တယ်တနည်းတောင်တက်တယ်နားထောင်နေနဲ့ကိုတက်တာဟုတ်ပါတယ်ဒေါ်ဆောင်စုကြီးကိုသူတို့ကြောက်လို့ဖန်လာတာသူတို့ကိုယ်တိုင်ကြောက်လို့ဖန်လာတာမကြောက်ရင်သူတို့ပဲဖန်လာမယ်ဒေါ်ဆောင်ကြီးနှုတ်ကထွက်မဲ့စကားတစ်လုံးကိုသူတို့အရန်ကြောက်တာသူက well power ရှိတယ်လို့ပြောရမှာပေါ့နော်ပြည်သူကိုလွှမ်းမိုးနိုင်တယ်ပေါ့ပြောချင်တာပြည်သူကသူ့ကိုချစ်တာဟုတ်ဒါခေါင်းဆောင်တယောက်မှရှိတဲ့ရည်ချင်းတစ်ခုပဲဒါကဘယ်သူမှလူယူလို့မရပါဘူးကျွန်တော်တို့ဒီ NUG အစိုးရနဲ့တိုင်းသားများကတောင်မြောက်ပုံစံကိုလက်မခံပါဘူးကျွန်တော်သိတယ်တော့ကျွန်တော်တို့ကတနိုင်ငံလုံးကိုရအောင်ယူမှာမေလာဆိုဒီစောက်တယ်ဆိုတာကဒီ progressive ကိုကျွန်တော် review ကိုကြည့်နေတာပေါ့နော်ဒါကိုပြောချင်တာအဲ့ပေါ့ဗမာပြည်ပဲပြောမလားရန်ကုန်ပြည်ပဲပြောမလားဟိုစကိုင်းပြည်ပဲပြောမလားဒါကတော့အဲ့ဒီချိန်ကျရင်တော့ကျွန်တော်တို့ပြည်သူတွေရဲ့စန္ဒနဲ့ discussion တွေဖြစ်လာမှာပေါ့ကျွန်တော်ပြောချင်တာကဆွေးနွေးညှိနှိုင်းမှုတွေဖြစ်လာမှာပါမျှတတဲ့ဟာအများစုပေါ့ပြည်သူအများစုရဲ့ဒီမိုကရေစီစနစ်ဖြစ်တဲ့အတွက်အများစုရဲ့ majority နဲ့ပဲကျွန်တော်တို့ကအဲ့ဒီချိန်မှာဆုံးဖြတ်ရမယ်ပေါ့နော်ဒါပေမဲ့ discussion တွေတော့ရုပ်တည်ရုပ်တန်ရှိတာတွေတော့ဆွေးနွေးကြရမှာပေါ့ဟုတ်ပါတယ်ကျွန်တော်တို့ဒီများတိုင်းပြည်မှာလုံးလုံးရတယ်ဆိုတာပြည်သူတွေကအခက်အခဲအများကြီးရှိပါတယ်UMF ကမြန်မာနိုင်ငံအခုထိလည်းဘာမှဖြစ်လာတာအမေရိကန်အကူကြီးဆိုတော့ပဲတိုင်း UMF ကလည်းသူတို့ကနတော့လို့အခုဒီအစုလိုက်ပြုံလဲလူသက်မှုကိစ္စတွေဖြစ်လာဖို့ရှိတယ်အဲ့အနေမှာတဆင်ဒီအမေရိကန်တို့တနိုင်ငံကြီးကဒီ session တွေဖြစ်လာရင် UN အနေနဲ့ session တွေဖြစ်ဖို့လောက်ထိဒါတွေလာမှာပေါ့အဲ့အနေမှာတဆင်အရန်ဆိုးဝါးလာရင်တော့ R2P ကိစ္စတွေဖြစ်လာနိုင်တာပေါ့အရန်ဆိုးဝါးလာရင်ဒီငင်းငင်းတက်တွေဖြစ်လာမှာပေါ့အမှန်ကဒါတယောက်နဲ့တယောက်အပုတ်ချတဲ့စကားပါကျွန်တော်အမြင်ကတော့ဗမာလူမျိုးကြီးဝါဒဟိုလူမျိုးကြီးဝါဒဆိုတာလောကကြီးမှာမရှိပါဘူးလောကကြီးမှာအတ္တကြီးတဲ့ဝါဒပဲရှိတာပါကျွန်တော်အမြင်ကတော့ဟိုသဘောတရားအရအဲ့ဒါတွေမရှိပါဘူးဒါဘသူမှအဲ့လိုပြောလို့လည်းမရပါဘူးပြောချင်တာကဒီအာဏာရှင်များကဖန်တီးထားတဲ့ပုံဖော်ထားတဲ့စနစ်တစ်ခုလိုပဲကျွန်တော်ယူဆပါတယ်ဒါကအာဏာရှင်ကြီးစိုးတဲ့နိုင်ငံတိုင်းမှာဖြစ်နေတဲ့ပြဿနာပါမြန်မာနိုင်ငံမှာဖြစ်တာမဟုတ်ပါဘူးဒါကိုကျွန်တော်တို့
ဖြည့်ရှင်းယူလို့ရတဲ့ပြဿနာပါကျွန်တော်ထင်တယ်ကျွန်တော်တို့သွားခြင်းတဲ့စနစ်မှာအလိုလိုပြောက်သွားမှာပါဒီတိုင်းငြိမ်နေတဲ့မြို့များအနေထားကလည်းသူတို့လည်းဒီလိုပဲစောင့်ကြည့်နေတာပေါ့နော်အဓိကအတ္တပါအတ္တရေခဏတော့ကျွန်တော်ပြောတဲ့လောဘရေဘာနာတရားတွေပေါ့နော်ဒါတွေအလုံးကိုခွာချလိုက်ရင်ခဏကျွန်တော်ပြောတဲ့ compassion ဆိုတဲ့ကိုချင်းစာတရားထားလိုက်ရင်အကုန်လုံးပြောက်ကောင်းမှာပါအတ္တကြီးတဲ့ဝါဒကိုမှိုင်းသွင်းတာသူတို့ကလည်းအတ္တရေကျွန်တော်ပြောသူလောဘရေအတ္တရေအကြောက်တရားရေအသုံးခုနဲ့သူတို့တိဆောက်ထားတာအဲ့ဒီကျူးကျော်နဲ့ပတ်သက်ပြီးတော့ကျွန်တော်မြင်ပြောရင်ကျွန်တော်တို့တော်လိုင်းစနစ်တစ်ခုမှာပြည်သူအိုးအိမ်ပေါ့နော်အိုးအိမ်စနစ်ကြီးပြန်လဲတိဆောက်ပြီးဖို့လိုအပ်တယ်ပြည်သူတွေကိုအိုးအိမ်ကနေပြီးတော့နေရာတွေချထားပြီးဖို့လိုအပ်တယ်ဒါကြောင့် UK မှာလည်းလက်ရှိကျက်သုံးနေတာပြည်သူဗန္နာတွေကနေပြီးတော့အဲ့ဒီပြည်သူတွေကိုလုံးဝအိုးအိမ်ချနေရာချပေးရမှာဒီနိုင်ငံသူတို့လည်းပိုင်တယ်လူတိုင်း share ရရှိတယ်အဲ့ဒီ share အတွက်သူတို့ကျွန်တော်တို့နေရာလုပ်ပေးရမှာအဲ့ဒီစနစ်ပြောင်းမှတယ်ကျွန်တော်တို့လုပ်လို့ရမှာလူတိုင်းအိုးအိမ်အမခံချက်နေထိုင်ရမယ်စနစ်ပေါ့ကရင်ပြည်နယ်မှာလည်းကရင်ပြည်နယ်သားတွေအကုန်လုံးပို့ရင်ရမယ်စနစ်ပေါ့ဟုတ်တယ်ပြည်သူတွေကိုပါပတ်တာကြည့်အောင်လုပ်ပြီးတော့လောဘကြည့်အောင်လုပ်ပြီးတော့အကြောက်တရားတွေနဲ့အာဏာရှင်စနစ်ကိုဖန်တီးထားတာပါဟုတ်ပါတယ်သူတို့ရဲ့မဟာအခွင့်အရေးကြီးကိုသူတို့လက်လွတ်ဆုံးရှုံးလိုက်တာကျွန်တော်တို့ကအမြဲတမ်းရွှေကြီးဆောင်းနေတာပါကျွန်တော်တို့ကဒီမိုကရေစီအလင်းရောင်ဟာရှိနေပြီးသားရွှေကြီးဆောင်းရပြီးသားအပေါ်ကနေပြီးတော့အာဏာရှင်တွေကပြာနဲ့ဖုံးနေတာအဲ့ဒီပြာကိုကျွန်တော်တို့ကဖယ်လိုက်တာနဲ့ခဏတော့ကျွန်တော်တို့ရွှေကြီးဆောင်းတာကြီးကပြန်ပေါ်လာမှာပြန်ပြီးလင်းထိန်သွားမှာဟုတ်ပါတယ်တိုင်းသားတွေရဲ့ PDF ပြည်သူငဲ့နေရတာအမှန်တရားပါဒါကျွန်တော်တို့သွားကျင်တဲ့စနစ်ပါဘာလို့ပြည်သူကိုကာကွယ်မဲ့လူလေပြည်သူကိုကာကွယ်မဲ့လူကဘယ်တော့မှသူပြည်သူကိုထိခိုက်အောင်သူမလုပ်ဘူးလေဒါအမှန်တရားပါဒါပြည်သူကိုကာကွယ်ပေးတဲ့အတွက်လေအဲ့လိုဆုံးရှုံးမှုတွေဖြစ်တယ်လို့ပဲကျွန်တော်တို့တော်လိုင်းဘက်တော်သားများလည်းအဲ့လိုပဲခံယူထားကြပါတယ်ဟုတ်ကဲ့ပါဒါတော့ဒီအနေထားတစ်ခုရပါတော့ကျွန်တော်တို့ဒီမိုစီနိုင်ငံတွေမှာလက်နက်ကင်အဖွဲ့မရှိပါဘူးဒီမိုစီနိုင်ငံမှာအစိုးရပဲစစ်တပ်လည်းတိုင်းပြည်မှာသူနေတာပါပြည်သူရဲရပဲအုပ်ချုပ်တာပါစစ်တပ်ဆိုတာဒီပြေပရန်ကိုပဲကာကွယ်တာပါဒီမှာပြည်တွင်းမှာလိုအပ်တဲ့ဟာတွေကိုပြည်သူတွေအတွက်ဟိုမှာရေးကြီးတဲ့အခါမှာကယ်ဆယ်ရေးလုပ်တာတို့လမ်းသလားဥဆိုကျွန်တော်တို့ကာကွယ်ဆေးထိုးတာဆရာဝန်တွေမလုံလောက်ရင်သူကဆေးလာထိုးပေးတာတို့စစ်တပ်ကဆရာဝန်ဒါမျိုးတွေလုပ်ပေးတာပါတခြားလက်နက်ကင်ပွဲမရှိပါဘူးရှိလို့လည်းမရပါဘူးဒီမိုဒီစနစ်မှာကနေဒါမှာဆိုရင်ဒါကွေ့ဘက်ပြည်နယ်ကသူကိုပိုင်လွတ်လပ်ခွင့်လိုချင်တာကြားလာပြီဒါပေမဲ့ဘယ်သူမှလက်နဲ့မကင်ပါဘူးနိုင်ငံရေးနည်းနဲ့ပဲဖြည့်ရှင်းနေတာကွေ့ဘက်ဆိုတာတိုရန်မွန်ထရီယယ်ကိုပြောတာဒီကွေ့ဘက်ရဲ့မြို့တော်ကမွန်ထရီယယ်ပါတော့ကွေ့ဘက်ပြည်နယ်ဟာကနေဒါနိုင်ငံမှာကျွန်တော်တင်ပြည်သစ်စကားပြောတယ်သူကဥရောပနိုင်ငံနဲ့ပူစင်တယ်တို့လည်းလိုချင်တာကြားပြီဘယ်သူမှလက်နဲ့မကင်ပါဘူးဒါတော့အချုပ်နေတဲ့ပြည်သူအစိုးရကလက်နက်ကင်ကြမှာမလို့တာဒါကြောင့်စကားနားထောင်တဲ့အတွက်သူကဆွေးနွေးလို့ရတာအခုကျွန်တော်တို့ကစကားနားမထောင်တဲ့လက်နက်နဲ့အုပ်ချုပ်နေတဲ့အစိုးရပြလို့လက်နက်ပြန်ကင်ရတာကျွန်တော်တို့စကော့တလန်မှာလည်းလက်နက်မကင်ပါဘူးနိုင်ငံရေးနည်းနဲ့ပြည်ရှင်းနေတာအခုပြီးခဲ့တဲ့50နှစ်ကဆိုရင်သူတို့ကိုခွဲထွက်ခွင့်ပေါ့နော်လွတ်လပ်ရေးအတွက်ဆန္ဒခံယူပွဲလုပ်ပြီးတယ်ပြည်သူတွေကနိုးလို့လည်းငင်းလိုက်တာအဲ့ဒီချိန်မှာပြည်သူက yes စာလုပ်လိုက်စကော့တလန်နိုင်ငံတွေလွတ်လပ်တဲ့နိုင်ငံဖြစ်နေပြီနိုင်ငံရေးနည်းနဲ့ပဲပြည်ရှင်းတာဘာလို့အုပ်ချုပ်တဲ့ UK အစိုးရကလည်းအရက်သားတွေပဲပြည်သူအစိုးရလေသူကလက်နက်ကင်ကြမလို့ဘူးမွန်ပြည်နယ်ဘက်မှာတော်လိုင်းရေးတအားနာတယ်ဟုတ်ကဲ့ပါကဲယူကဖိုတိုတော့စောတာနီးချင်တယ်အရန်စောတော်နီးအရန်တော်ပါတယ်ဟုတ်ကဲ့ပါအဲ့ဒါမျိုးတော်တဲ့လူတွေအများကြီးပါကရင်မှာဟုတ်ကဲ့ချင်းမှာရခိုင်မှာအများကြီးရှိပါတယ်သူတို့ပြောလာကြမှာပါဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်ခွင့်ပြုပါအောင်ကျွန်တော်လည်းနိုင်ဝက်လောက်ချင်းပေးလိုက်ပါပြီအားလုံးကျေးဇူးတင်ပါတယ်
ပြည်သူပိုင်းပြည်သူစီစီကနေမတရားလုပ်နေတာအခွာဝါကြတော့ပဲအမှန်ပါကုန်းချောင်းကမနိုင်လို့လေချောင်းဖြစ်နေတာတဲ့လေချောင်းမှာကိုကပြန်လုံနိုင်သူတို့ဘာလုပ်မလဲသူတို့ထွက်ပြေးပြီပေါ့လို့သူတို့ထွက်ပြေးပြီပေါ့ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့တော်လာရေးနိုင်ကုန်နိုင်ရပါမည်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာပါပါ2040မှာအာဂတမှာမြန်မာတွေရောက်ရှိမယ်ဟုတ်ကဲ့ပါရောက်ရမှာပါအားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာမင်္ဂလာပါ